ကျွန်တော်ဒီနေ့မှာဓမ္မရာဆွေပထမဆောင်မှာပါတဲ့ဟာနာနဲ့ရှမွေလာရဲ့အဖြစ်အပျက်ကနေပြီးတော့နှုတ်ကပတ်တော်ကိုဝေငှခြင်းပါတယ်ဓမ္မရာဆွေပထမဆောင်အခန်းကြီး1မှာဓမ္မရာဆွေပထမဆောင်အခန်းကြီး1မှာအားလုံးကိုအတူတူကအဲ့ဒီနေရာကိုလှမ်းစေချင်တယ်ဓမ္မရာဆွေပထမဆောင်အခန်းကြီး1မှာအမျိုးသမီးတစ်ယောက်ပါပါတယ်အဲ့အမျိုးသမီးနာမည်ကတော့ဟာနာလို့ခေါ်ပါတယ်ဟာနာရဲ့အတ္တတမသူ့ရဲ့အမျိုးသားနာမည်ကတော့အေလကာနာလို့ခေါ်တယ်အေလကာနဲ့ဟာနာကအိမ်တော်ကြတယ်ဒါပေမဲ့ဟာနာကဘာမရဘူးလို့ဆိုကလေးမရအေလကာနာမှာနောက်ထပ်ဇနီးတစ်ယောက်ရှိပါတယ်သူ့နာမည်ကတော့ပေနိနာလို့ခေါ်တယ်ပေနိနာကတော့သားသမီးတွေကိုရတယ်ဒါကြောင့်ဟာနာကဘာကိုတွေ့ရလဲဆိုတော့ပေနိနာမှာသားသမီးတွေရတာကို तू နေတိုင်းမြင်ရတယ် तू အမြဲတမ်းကြားရတယ်မင်း तू တက်တာကြတော့သားသမီးမရှိဘူးသူများအတ္တတာတွေမှာကောင်းကြီးရတာတွေကိုမြင်နေပြီးသူအတ္တတာမှာကောင်းကြီးမရတဲ့ခါသူအယံခံစားရတယ်။ဒါလည်းခံစားမှုပါပါ။သူများတွေတုံးနိုင်တယ်၊သူများတွေစားနိုင်တယ်၊သူများတွေတောက်နိုင်တယ်၊သူများတွေဖြုံးနိုင်တယ်။ရေးလေကောင်းကြီးရလို့တတ်တဲ့တွေခံကြတယ်။သူများအတ္တတာကောင်းကြီးရပြီးသင်အတ္တတာကောင်းကြီးမရတဲ့ခါသင်အများကြီးခံစားရမှာပါ။အဲ့ဒီအဖြစ်အပျက်မျိုးလဲဟာနကြုံခဲ့ပါတယ်။ဒါပေမဲ့ဟာနကဒီအခြေအနေကိုရင်ဆိုင်ရတာဟာကျမ်းမာရေးမကောင်းလို့ကလေးမရတာမဟုတ်ပါဘူးမကြခင်မှာဣတရေလနိုင်ငံမှာဖျားကကြီးသောအမှုကိုပြုစရာရှိလို့ဟာနာကလေးမရတာပါသင်တက်တာမှာဒီနေ့ပိတ်ဆို့နေတဲ့တကားတွေရှိမှာပါထိုးဖောက်မှုမရတာတွေအများကြီးရှိမှာပါဖျားသခင်သူများကောင်းချီးပေးတာတွေပဲမြင်ရတယ်သူ့ကိုသင်ကိုကောင်းချီးပေးလာတာတွေကိုမမြင်ရတာတွေအများကြီးရှိမှာပါသင်ကောင်းချီးခံစားရတာတွေမတွေ့ရအောင်သူများလို့ကောင်းချီးရတာတွေမရအောင်သူများလို့ promotion ရတာတွေသင်မကြုံရအောင်။သူများလို့လစာကောင်းတာတွေသင်မတွေ့ရအောင်။သူများလို့ဝင်ငွေတိုးလာတာတွေသင်မတွေ့ရအောင်။သူများလို့လုပ်ငန်းအဆင်ပြေတာတွေသင်မတွေ့ရအောင်။သင်ဘဝမှာခက်ခဲမှုတွေပဲရင်ဆိုင်တဲ့အခါမှာငါဘဝဟာဒီလောက်ပါပဲကွာ။ငါဟာအတုံးမရတဲ့သူပါကွာ။ငါဟာကောင်းချီးမရတဲ့သူပါဟာ။ငါအမြဲတမ်းအားငယ်စရာကောင်းနေ။ငါဘဝဟာဒီလိုပါပဲကွာ။ငါဟာအရေးချင်းမရှိတဲ့သူပါကွာ။ငါအနာဂတ်ဟာစုပ်ပြတ်နေပါပြီကွာ။ဒါတွေပဲကျွန်တော်မစင်စားစေချင်ဘူး။ဒါတွေကိုစင်စားနေမယ်ဆိုရင်သင်ဘဝယူသင်အားငယ်ပြီးအဲ့ရဘဝတော့သင်ထနိုင်မှာမဟုတ်ဘူး။ဘာယောဂါမှမရှိဘဲနဲ့တော့ဖျားသွားနိုင်တယ်။ဘာကြောင့်လဲဆိုတော့စိတ်တကြလို့ဖြစ်တယ်။အချင်းချင်းသူတင်းစိတ်နှလုံးကောင်းစားတကယ်သူတင်းဒီအရာရာ၌ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိမြဲအကြောင်းငါဆူတောင်းတယ်။တင်းဘဝရဲ့လမ်းဆန်းခြင်းတင်းဘဝရဲ့အားတက်ခြင်းဟာဘယ်နည်းအားစတယ်။တင်းရဲ့စိတ်နေသဘောထားအားစတယ်။ဒါကြောင့်ငါအတုံးမရတဲ့သူဆိုပြီးကိုယ့်အကူအားငယ်နေဖို့မဟုတ်ဘူး။ငါကောင်းကြီးမရှိဘူး။ကိုတော့ကြည့်လေပေနိနာကတော့ကလေးတွေရနေတယ်ပေနိနာအိမ်မှာကလေးအတန်တွေနဲ့ငိုတန်တွေကလေးတန်တွေရဲ့ဟိုစူတန်တွေစော့တန်တွေကြားကျမအိမ်မှာကြတော့ကလေးမရှိဘူးသင်ဘဝမှာ break through ဆိုတဲ့ထိုးဖောက်မှုမရတာတွေအများကြီးရှိမှာပါဟာနာလည်းအဲ့ဒီအဖြစ်အပျက်ကိုကြုံခဲ့ပါတယ်ဒါနဲ့ကျွန်တော်ကျမ်းစာတစ်ပိုဒ်ကိုကျွန်တော်ဖတ်စီခြင်းတယ်အခန်းကြီး1အငယ်3မှာဓမ္မရာဆွေပထမဆုံးအခန်းကြီး1အပိုင်းငယ်3မှာဒီလိုပြောတယ်အေလကာနာသည်ကောင်းငင်ပေါ်ချေအရှင်ထာဝရဘုရားကိုကိုးကွယ်၍ရစ်ပူဇော်ခြင်းငှာမိမိနေရာမျိုးမှရှီလောမျိုးသို့နှစ်တိုင်းသွားမြဲရှိထာဝရဘုရား၏ရစ်ပရော၏အေလိသားဟောမနီနှင့်ဖိနဟတ်သည်ရှီလောမျိုး၌နေသည်တည်းအဲ့ဟာနာရဲ့အမျိုးသားဖြစ်သွားလဲဆိုရင်နှစ်တိုင်းနဲ့သူတို့လင်မယားနှစ်ယောက်တယောက်တည်းမဟုတ်ဘူးနှစ်တိုင်းနှစ်တိုင်းလင်မယားနှစ်ယောက်ကဖြစ်သွားကြလဲဆိုရင်ရှီလောမျိုးမှရှိတဲ့ဗိမှန်တော်ဖရာသခင်ရဲ့မျက်မှောက်တော်ဖရာရဲ့ဗိမာန်တော်ဒီနေ့ခင်နဲ့ပြောရင်အသင်းတော်သူတို့နှစ်တိုင်းသွားကြတယ်။အားနဲ့အခန်းငယ်ဘယ်လောက်မှလဲဆိုရင်အခန်းငယ်ခုနှစ်ကိုကျွန်တော်ဖတ်စီခြင်းတယ်။အခန်းငယ်ခုနှစ်မှာနှစ်စင်မပြတ်ထာဝရဖရာကြီးအိမ်တော်သို့သွားသောအခါရန်သူနှောက်ရက်သဖြင့်ဟာနာသည်အစာမစားနိုင်ငိုလျက်နေတတ်၏။ဟာနာလည်းပြီးသွားလေ။နှစ်တိုင်းဖရာရဲ့အိမ်တော်သူသွားတယ်ဟာနာကောင်းကောင်းသိတယ်ငါဘွားအားငယ်ပြီးစိတ်ပြက်ပြီးဂရင်ပေါ်မှာတက်အိတ်နေလို့အဖြေမရသွားဘူးငါဘွားရဲ့ထိုးဖောက်မှုနဲ့ငါဘွားရဲ့ break through တွေငါဘွားရဲ့ miracle signs and wonder supernatural ငါဘယ်မှာရမလဲငါအသင်းတော်မှာရမယ်ငါအသင်းတော်ကိုသွားမယ်ဘာလို့ဆိုအသင်းတော်မှာပဲ break through ရှိတယ်တော့ဒီနေ့မှာနှုတ်ကပတ်တော်နားထောင်နေတဲ့ညီကောင်မောင်တို့မှယုံကြည်သူတွေအားလုံးကိုကျွန်တော်အားပေးချင်တယ်သင်ဘွားမှာဘာတကားတွေပိတ်နေလဲကောင်းကြီးတကားတွေပိတ်နေလားအနာကပြောက်နေလားမလေးရှားမှာနေနေတဲ့အခါမှာရုတ်တရက်ဒီလိုအခြေအနေတွေကြုံတဲ့အခါမှာအနာကပြောက်သွားပြီလို့သင်ခံစားနေလား
အရေးမကြီးဘူးအရေးကြီးတာအသင်းတော်နဲ့အဆက်အသွယ်ရှိဖို့လိုတယ်အရေးကြီးတာဖျားမျက်မှောက်တော်လာဖို့လိုအပ်တယ်အသင်းတော်ကိုသွားဖို့လိုအပ်တယ်ဒီကာလမှာတော့ဟုတ်တယ် MCO ဆိုတဲ့ဒီပါလေဒီ movement control တွေကြောင့်အသင်းတော်တွေစုဝေးလို့မရဘူးမှန်ပါတယ်ဒါပေမဲ့အရေးကြီးတာအသင်းကအသင်းတော်နဲ့မိတ္တဟာရဖွဲ့ခြင်းပြတ်တောက်နေလားဒါမှမဟုတ်အစင်မပြတ်ဒီအသင်းတော်ရဲ့မိတ္တဟာရထဲမှာသင်ရှိနေသေးလားအရင်အရေးကြီးပါတယ်ဘာဖြစ်လို့လဲဆိုတော့သင်ရဲ့ breakthrough ဟာသင်ရဲ့ breakthrough ကသင်ရဲ့အဲ့ရပေါ်မှာမရှိပါဘူးသင်ရဲ့ထိုးဖောက်မှုဟာ Facebook မှာလည်းမရှိပါဘူးသင်ရဲ့ထိုးဖောက်မှုဟာတငယ်ချင်းတွေနဲ့စကားပြောနေတဲ့စကားဝိုင်းမှလည်းမရှိတော့တင်းရဲ့ break through ဒီဖရားရဲ့မျက်မှောက်တော်မှာပဲရှိတယ်။ဒါကြောင့်ဖရားမျက်မှောက်တော်တော့အမြဲတမ်းလာတက်ဖို့အတွက်အရေးကြီးတယ်။ဖရားရဲ့မျက်မှောက်တော်တော့အမြဲတမ်းတင်းတိုးဝင်တက်ဖို့တော့အလေးအချင်ရှိဖို့လိုတယ်။နေ့ရက်စဉ်တိုင်းမှာ devotion နဲ့လုပ်ရလား။နေ့ရက်စဉ်တိုင်းမှာဖရားမျက်မှောက်တော်တိုးဝင်တဲ့အတ္တဓာတ်ရှိရလား။နေ့ရက်စဉ်တိုင်းမှာဆုတောင်းခြင်းတွေပြတ်တောက်နေလား။ဟာနာကောင်းကောင်းသိတယ်။ငါဘဝရဲ့ break through ကငါနဲ့ဖရားနဲ့ကြားတဲ့ပရိညင်ဖြစ်တယ်။ငါနဲ့ဖရားနဲ့ကြားတဲ့ကဆက်သွယ်မှုဖြစ်တယ်။ငါနဲ့ဖရားနဲ့ကြားတဲ့အဆက်သွယ်မပြတ်သေးတဲ့၍ငါဒီဗိမာန်တော်ကိုသွားသေးတဲ့၍ငါဒီဗိမာန်တော်ကိုရောက်သေးတဲ့၍ငါဘဝမှာ breakthrough လာအောင်မယ်ဒါကြောင့် तू ဘာလုပ်လဲနှစ်တိုင်းမပြတ်ဘူးဘယ်တော့မှမပြတ်ဘူး तू ရဲ့လှုပ်လေလှုပ်ထားရှိရာ breakthrough ရရမရရမပြတ်ဘူးဆက်သွားတယ် तू သိတယ်ဒီနေ့မရပေမဲ့မနေ့ဖြန်မှလာတော့မယ်ငါ breakthrough တွေလာတော့မယ်ငါနေ့တိုင်းမှာတိုးဝင်လေးလေးငါ breakthrough ရမယ်နေရာနဲ့နီးကပ်လာလေးလေးဖြစ်တယ်ပထမနှစ်သွားတော့ဒီမှာ breakthrough ကဒီမှာဒုတိယနှစ်ထပ်သွားတယ်တတိယနှစ်ထပ်သွားတယ်ပထမနှစ် break through မတွေ့ရဘူးဒုတိယနှစ်မတွေ့ရဘူးမသွားတော့ဘူးကွာမတွေ့ရဘူးလို့မသွားဘူးဆိုတင်ဒီမှာဆုံးရှုံးသွားလိမ့်မယ်အမေတင်ဟာဆက်သွားတယ်ဆက်သွားတယ်ဆိုရင်တော့ဒိန်တင်ရဲ့ break through ပေါ်လာလိမ့်မယ်ကျွန်တော်ဘွားကြီးရဲ့အနာဂတ်ကိုပြောင်းလဲစေတာဖခင်ရဲ့မျက်မှောက်တော်ဖြစ်တယ်ဖခင်ရဲ့မျက်မှောက်တော်မှာဖခင်ရဲ့အသင်းတော်မှာကျွန်တော်ပါဝင်ခြင်းဒီအသင်းတော်မှာရလာတဲ့ဖွင့်ပြချက်တွေအသင်းတော်ပေါ်မှာရလာတဲ့ဗျာဒိတ်တော်တွေကြောင့်ကျွန်တော်အနာဂတ်ကြီးပြောင်းလဲခဲ့ဒါကြောင့်မလို့ကျွန်တော်ဒီနေ့မှာပထမနံပါတ်1အချက်အနေနဲ့အားပေးခြင်းနဲ့ဘဝအတ္တတာမှာ breakthrough မရှိတဲ့အခါအိမ်မှာပဲဒီတိုင်းမနေပါနဲ့ဖခင်နဲ့ဝေးတဲ့နေရာမှာဆက်မနေပါနဲ့ဖခင်ရဲ့မျက်မှောက်တော်ကိုပြန်လာပါအသင်းတော်နဲ့ပေါင်းသင်းပါအသင်းတော်နဲ့ဆက်သွယ်ပါနမိတ်လက္ခဏာတွေ miracle တွေ supernatural တွေဖြစ်မဲ့ဗိသိက်ခြင်းရှိတဲ့နေရာကိုပြန်လာပါလို့အလုံးကိုအားပေးခြင်းပါတယ်ဗိသိက်ခြင်းရှိတဲ့နေရာကိုပြန်လာပါနံပါတ်1ချက်ကျွန်တော်နံပါတ်2ချက်ပြောပြခြင်းနဲ့ဟာနာဟာဟာနာဟာသူကလေးမရအောင်ပေနီနာကတော့ကလေးရတယ်ဟာသူကြည့်တယ်ပေနီနာကတော့ကလေးရငါကလေးမရအောင်သူထင်မယ်ကိုရောကျမကိုဘာလို့ဒီလိုဖန်ဆင်းတာလဲကျမကြမှာပဲဒီယောက်ျားပဲယောက်ျားချင်းအတူတူဒီယောက်ျားဟိုဘက်ကအမျိုးသမီးနဲ့ကြတော့ကလေးမွေးနိုင်ကျမနဲ့ကြောက်ကလေးမွေးနိုင်ကျမကျမ်းမာကြီးတွေချိုယွင်းနေလို့လားကျမကိုဘာလို့ဒီလိုဖန်ဆင်းရတာလဲတခါလေးခံစားမှာပါဘာလို့သူ့လိုကျမကိုမဖန်ဆင်းရတာလဲကျွန်တော်ကိုဘာလို့ဒီတယောက်လိုမဖန်ဆင်းရတာလဲဘာလို့ကျွန်တော်ကိုဒီတယောက်လိုမျိုးကောင်းတဲ့အပိုင်းဝိုင်းကြီးမှမဖန်ဆင်းခဲ့တာလဲသူအများကြီးခံစားမှာပါဟာနာလဲသူများနဲ့မတူတဲ့အခြေအနေကိုကြုံရတယ်ခံစားရမှာမဖယားမအကြံစီရှိတယ်ဆိုတော့အားလုံးနားလဲစေခြင်းတယ်အဲ့ဒါဘာလဲအဲ့ဒီ breakthrough မရခြင်းကလေးမရခြင်းဟာဟာနာကိုဘယ်ရောက်စေလဲဆိုတော့ဖယားမျက်မှောက်တော်ကိုရောက်စေတယ်အဲ့ဒီကလေးမရခြင်းနဲ့အဲ့ breakthrough မရခြင်းဟာဟာနာကိုအသင်းတော်ကိုမှန်မှန်သွားစေတယ်။အဲ့ breakthrough မရခြင်းဟာဗိမာန်တော်ကိုမှန်မှန်ရောက်တဲ့အတွက်ဗိမာန်တော်မှာလိုအပ်နေတဲ့ဘာလိုအပ်လဲဆိုတာကို तू မြင်လာတယ်။ဖခင်ကတင့်ကိုကလေးမပေးတာကလေးဖခင်သခင်ကကလေးမပေးနိုင်လို့မဟုတ်ဘူး။ဖခင်သခင်ကအဲ့ဒီကလေးမရတဲ့အခါတင်ဘာလုပ်မလဲဗိမာန်တော်သွားမယ်။အဲ့ဗိမာန်တော်သွားတဲ့အခါဘာမြင်မလဲ။ဖခင်သခင်တင့်ကိုပြချင်တာကိုတင်မြင်ပြီ။ဖခင်သခင်ပြောချင်တဲ့စကားကိုတင်ကြားပြီ။ကြောင့်ဖခင် तू ပြောခြင်းတဲ့စကားကိုတင့်ကိုကြားနိုင်ဖို့အတွက်တင့်ကို तू ရှင်းရှင်းလင်းလင်းကြားနိုင်ဖို့လည်း तू ဘာလုပ်လိုက်လဲဆိုတော့တင့်ကို तू ဟာဆူတောင်းမဲ့နေရ breakthrough ရမဲ့မျက်မှောက်တော်ကိုတင့်ကိုဘာလုပ်လိုက်လဲဆိုတော့ကလေးမရခြင်းဆိုတဲ့ပြဿနာအားဖြင့်တင့်ကို तू မျက်မှောက်တော်လေးဆွဲခေါ်လိုက်တယ်အဲ့ဒီပြဿနာကဘာဖြစ်စေလဲဆိုတော့ဟာနာအတ္တတာအတွက်ဖခင်သခင်ပေးမဲ့ breakthrough ကိုရစေတယ်ကြောင့်တင့်ကိုကျွန်တော်အားပေးခြင်းတယ်တင့်ဒီနေ့ရင်ဆိုင်ရမှာပါတဲ့ဒီနေ့ကြုံရမှာပါကြောင့်ဒီနေ့မှာ prophetic message ကိုဦးစားပေးပြီးဝင်ငှသွားမယ်။သင်အသက်တာအတွက်ဘုရားသခင်ပေးခြင်းတဲ့ prophetic သတင်းစကားတွေသင်အသက်တာမှာဒီနေ့ကြုံနေရတဲ့မြုံနေတဲ့ဘေကန္နာတွေသင်မြုံနေလေ။ဘေကန္နာတွေမှာသင် breakthrough မရဘူးလေ။သင်ဘေကန္နာတွေမှာဘုရားရဲ့အထေဘုရားသခင်ပေးတဲ့ကောင်းချီးမင်္ဂလာကိုသင်ဘေကန္နာတွေမှာမခံစားရဘူးလေ။ဘေကန္နာတွေမှာအခက်အခဲတွေဖြစ်နေလေ။အခက်အခဲဖြစ်နေပေမဲ့ကျွန်တော်ဆက်ပြောခြင်းနဲ့အသင်းတော်ကိုမှန်မှန်သွားပါ။ဘုရားသခင်ရဲ့အသင်းတော်နဲ့မိတ္တာရဆက်ပြီးတော့မှန်မှန်ရှိပါအတင်းတော်ရဲ့နှုတ်ကပတ်တော်ကို online ကနေဒီကာလမှာခဏတာကာလမှာနားထောင်နေရရင်မှန်မှန်နားထောင်ပါ
အသင်းတော်ရဲ့ဆူတောင်းနေမှာအတူတူကဆူတောင်းခြင်းနဲ့မှာအမြဲရှိရင်ပုံမှန်ဆက်ဆူတောင်းနေပါ online နဲ့အတူတူဆူတောင်းရင်ဆက်ဆူတောင်းနေပါအသင်းတော်နဲ့မပြတ်စီပါနဲ့ဘာကြောင့်လဲဆိုတော့အဲ့ဒီနေရာမှာသင်ကိုဘုရားသခင်ပေးခြင်းနဲ့ breakthrough တွေရှိတယ်အဲ့ဒီနေရာမှာဘုရားခင်သင်ကိုကြားစေခြင်းနဲ့အတန်တော်ရှိတယ်ဆိုတော့ကိုနားလည်စေခြင်းတယ်တတိယအချက်အခန်းငယ်ဘလောက်မှာလဲဆိုရင်အခန်းငယ်ခုနှစ်မှာဓမ္မရာဇဝင်ပထမဆုံးအခန်းကြီး1အပိုင်းငယ်ခုနှစ်ကိုကျွန်တော်ပြန်ဖတ်စေခြင်းတယ်အဲ့ဒါဘာလဲဆိုလို့ရှိရင်နှစ်စင်မပြတ်သာဝရဖျားကြီးအိမ်တော်သို့သွားသောအခါရန်သူနှောက်ရက်သဖြင့်ဟာနသည်အစာမစားနိုင်ငိုလျက်နေ၏တဲ့ဟာနကသူသိတယ်အသင်းတော်ငါသွားရင်ငါဗိမ္မာန်တော်မှာငါ breakthrough ရမှာငါရဲ့ miracle ဟာအသင်းတော်မှာငါ miracle ရမယ့်နေရာငါမသွားဘဲမနေနိုင်ငါသွားကိုသွားမယ်ဒါပေမဲ့ तू ဘာဖြစ်လဲဆိုသွားတော့ဘာဖြစ်လဲသွားတော့ရန်သူနှောက်ရက်တယ်တဲ့ရန်သူတွေကပြဿနာရှာတယ်ဘဝမှာသင် miracle ရမယ့်နေရာကိုသွားဖို့အတွက်လမ်းမှာဘာရှိလဲဆိုတော့ရန်သူရှိပါတယ်ဘောကမှာဖျားခင်တင့်ကိုအနာကမှာအန်အောပွဲအကြီးကြီးတုံးပါပါအန်အောပွဲတုံးပါပါနမဲကြီးပြီးဖျားခင်ဘိတ်သိပ်ပြီးတော့လူများစွာအတွက်ကောင်းကြီးဖြစ်စေတဲ့ဖျားခင်ဘိတ်သိပ်တဲ့သူတယောက်တင်ဖြစ်လာမှာပါအဲ့ဒီသွားတဲ့လမ်းမှာ miracle breakthrough ရမယ်လမ်းမှာဘာရှိလဲအစိတားတွေရှိတယ်ရန်သူတွေရှိတယ်အဲ့ဒီရန်သူကြောင့်ဘာတော်ဖြစ်လဲဆိုတော့ဟာနကထမင်းတော်မစားနိုင်ဘူးလေဟာနအစားတော်မစားနိုင်ဗိမ္မာန်တော်ရောက်တဲ့အခါမှာအစားကောင်းမစားနိုင်ငိုရတယ်အိမ်မှာဘာဖြစ်လဲအိမ်မှာဗိမ္မာန်တော်မှာငိုကြွေးလျက်နေတယ်ငိုကြွေးတဲ့ငိုကြွေးလျက်နေတဲ့အခါမှာအေးလီတော်မှသူ့ကိုအထင်မှားသွားတယ်ဟာကြောင့်တင်ဘဝမှာနမိတ်လက္ခဏာရမယ့်နေရာကိုတင်သွားတိုင်းမှာတင်ဘဝတွေမှာဘာကိုတွေ့ရလဲဆိုအမြဲတမ်းအနောက်အရှက်နဲ့ရန်သူရဲ့အစီအတားတွေအမြဲတွေ့ရပါတယ်မအဲ့အစီအတားတွေကြောင့်တင်လက်လျှော့မယ်ဆိုတင်ဆုံရှုံသွားလိမ့်မယ်အဲ့အစီအတားတွေကြောင့်လက်မလျှော့ပါနဲ့အဲ့အစီအတားတွေရှိရင်လဲငါဆက်လုပ်မယ်ကျွန်တော်ဖရာသခင်ရဲ့အမှုတော်ဆောင်တဲ့ကာလမှာအမှုတော်ဆောင်ဖို့အတွက်ရည်ရွယ်ချက်မရှိခဲ့ပါဘူးအတ္တတာစပြီးပြောင်းလဲလာတဲ့ကာလမှာအသင်းတော်မှာကျွန်တော်အာရှလေးစက္ကပ်ပါတယ်အာရှလေးလုပ်ရင်းနဲ့ကျွန်တော်စက္ကပ်ရင်းစက္ကပ်ရင်းနဲ့ကျွန်တော်အသင်းတော်ကိုနှစ်စင်မပြတ်အပတ်စင်မပြတ်ပြန်ဖရာရှိခိုးအမြဲတော်ရတဲ့ပါဝင်တဲ့စက္ကပ်တယ်ကျွန်တော်သိတယ်ကျွန်တော်အနာဂတ်မှာကျွန်တော်ဘဝတစ်ခုလုံးမှာမမြင်ခဲ့ရသေးတဲ့မြုံနေတဲ့အရာတွေပွင့်ထွက်လာလိမ့်မယ်။ကျွန်တော်မှန်မှန်လို့တဲ့အခါမှာကျွန်တော်မှာအစိတအနောက်ရှက်တွေရှိတယ်ကျွန်တော်မှာမလုတ်ချင်တဲ့အရာတွေရှိတယ်ကျွန်တော်စိတ်တကြတဲ့အရာတွေရှိတယ်ရဲ့အကျမ်းစာကယေရှုကပြောတယ်ငါကြောင့်စိတ်မပြတ်တော့သူကမင်္ဂလာရှိတယ်ကျွန်တော်တို့ကစပြီးလုတ်တာနဲ့စိတ်ကစပြတ်နေပြီယေရှုကြောင့်စပြီးစိတ်ပြတ်နေပြီဒါပေမဲ့မှန်မှန်လို့ရင်းနဲ့ကျွန်တော်ဘာဖြစ်လာဆိုအခုအချိန်မှာတော့ကျွန်တော်ဘဝကြီးက breakthrough ရခဲ့တယ်ဒီနေ့လို့တပတ်ဆရာတယောက်ဖြစ်လာတယ်တရားဟောဆရာတယောက်ဖြစ်လာတယ်နှုတ်ကပတ်တော်သင်ကြားတဲ့ဆရာတယောက်ဖြစ်လာတာငယ်တုန်းကကျွန်တော်စာတော်ခဲ့လို့လည်းမဟုတ်ငယ်တုန်းကမှတ်ဉာဏ်တွေကောင်းခဲ့လို့လည်းမဟုတ်ကျမ်းစာတွေအလွတ်ကျအောင်မှတ်ဉာဏ်တွေကောင်းခဲ့လို့လည်းမဟုတ်ပါဘူးဒါပေမဲ့ကျွန်တော်ရဲ့ဘဝရဲ့ breakthrough ဒီဘာတူလဲဆိုတော့ဖခင်ရဲ့မျက်မှောက်တော်ဖြစ်တယ်အဲ့တော့ကျွန်တော်မျက်မှောက်တော်လာခြင်းမှာတော့ကြိုက်တဲ့ရန်သူတွေရှိနေပါစေကျွန်တော်မျက်မှောက်တော်ကိုတော့မပြတ်တမ်းကျွန်တော်သွားမယ်ကျွန်တော်ကိုဆုံးဖြတ်ချက်ချစီခြင်းတယ်အဲ့ဒါတော့ဘာလဲဆိုရင်တင်ဘွားရဲ့နမိတ်လက္ခဏာဒီဟာငါတော်ပြီကွာငါအသင်းတော်သွားတာအမြဲတမ်းသွားတာငါကြားလာပြီငါဘောမှာသွားတာလမ်းစိတ်တွေကုန်တယ်ကွာကားကားတွေကုန်တယ်ကွာငါဖျားချောင်းတက်တယ်ကားငါဖျားချောင်းမှာဒီနေ့နှုတ်ကပတ်တော်နားထောင်လာအင်တာနက်ဘေးကုန်တယ်ကွာအင်တာနက်ဘေးကုန်တယ်ကွာဖုန်းဘေးကုန်တယ်ကွာဒါကြောင့်မလို့ငါတော်ပြီကွာ data တွေထည့်ရတာပတ်စံကုန်တာပဲရှိတယ်ငါနမိတ်လက္ခဏာမရတဲ့အပြင်ပတ်စံကုန်တာပဲအဖတ်တင်တယ်လို့တင်ဘွားမှာအစိတအနောက်ရှက်တွေရှိမှာပါအဲ့စီတာမှုတွေကတင်ဘွားရဲ့နမိတ်လက္ခဏာရဖို့အစိတမဖြစ်ပါစေနဲ့ကြိုက်တာကုန်စေ miracle ဟာဗိမ္မာန်တော်မှာရှိတယ် miracle ဟာအသင်းတော်ထဲမှာရှိ miracle ဟာမျက်မှောက်တော်မှာရှိတယ်ဒါကြောင့်ဘေးကုန်ပါစေလမ်းစရိတ်ကုန်ပါစေငါသွားမယ်ငါရအောင်နားထောင်မယ်ငါရအောင်အဲ့နေရာမပေါဝင်မယ်ဟောဆိုအဲ့မှာငါ့ရဲ့ breakthrough လာမယ်အဲ့တော့ကျွန်တော်သွားစီခြင်းနဲ့ဆက်သွားပါ hallelujah နောက်တစ်ချက်ကိုကျွန်တော်ပြောခြင်းနဲ့နောက်တစ်ချက်ကတော့နံပါတ်၄ချက်နံပါတ်၄အချက်ကပါလေဟာနာကဗိမ္မာန်တော်ကိုသွားတယ်ခန်းငယ်ကိုမှာဘာပြောလဲဆိုဒီဂျမ်းမိုက်ကလေးကိုကျွန်တော်ငယ်ကိုမှာဖတ်စီခြင်းတယ်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး1အပိုင်းငယ်ကိုမှာရှီလောမျိုး၌စားတောက်ကြသောနောက်ယေဘုရောဟိအေလိသည်ထာဝရဖျားကြီးအိမ်တော်တိုင်နာမှာထိုင်စဉ်ဟာနာသည်ညှိုးငယ်သောစိတ်နှင့်ထ၍မျက်ရည်များစွာကြလျက်ထာဝရဖျားကိုဆုတောင်းသည်ကားဒီမှာဘာလာလဲဆိုတော့ဟာနာကဘသူ့ကိုတွေ့လဲဆိုအမအေလိကိုတွေ့တယ်အေလိဆိုတာအဲ့ရှီလောမှာရှိတဲ့ဗိမ္မာန်တော်တခုလုံးရဲ့ယေဘုရောဟိမင်းကြီးသူ့မှာသားနှစ်ယောက်ရှိတဲ့ဟောပနိနဲ့ဖိနဟတ်လို့ခေါ်တယ်ဒီယေဘုရောဟိမင်းကြီးကဘာလုပ်နေဆိုစိတ်တကြနေယေဘုရောဟိမင်းကြီးကဗိမ္မာန်တော်ရဲ့တိုင်နာမှာဘာလို့ဆိုငုတ်တုတ်လေးထိုင်နေတယ်အဲ့ဒါကိုဘသူတွေ့လဲဆိုတော့ဟာနာတွေ့
ကျွန်တော်မြင်တယ်ကျွန်တော်ယုံကြည်တယ်အဲ့ဒါဘာလဲဆိုတော့အခန်းကြီး3အငယ်7မှာလဲဘာကိုတွေ့အောင်မလဲဆိုရင်သူငယ်ရှမွေလာသည်အေလိရှေတွင်ထာဝရဘုရား၏အမှုတော်ကိုဆောင်ရွက်လေ၏ထိုကာလ၌ထာဝရဘုရား၏နှုတ်ကပတ်တော်သည်နေပါ၏ထင်ရှားသောယူပါယုံမရှိတယံယောအခါအေလိသည်မိမိနေရာ၌အေလိရဲ့မျက်သူ၏မျက်စိမှုန်သောကြောင့်မမြင်နိုင်သည့်ကာလဒီမှာဘာတွေ့ရလဲဆိုတော့ဒီမှာဘလို့ရေးလဲအငယ်3မှာဘုရားသခင်၏တစ်တာတော်ရှိရာထာဝရဘုရား၏အိမ်တော်၌မိခွတ်မသေးမီရှမွေလာသည်လည်းအေလိရဲ့ရှိသောအခါဘာဖြစ်လဲဆိုတော့ဖျားသခင်ရဲ့အိမ်တော်မှာမိခွတ်ထုံးမဲ့သူမရှိရေပရောဟိတ်တွေကသူတို့လောက်ရမယ့်အလုပ်ကိုသူတို့မလုပ်ဘူးမောရှေရဲ့တပနကယ်ထဲမှာဘာလုပ်ရလဲဆိုတော့ရွှေမီးကုံမနောရာဆိုတာအများနဲ့မိလာထုံးရတယ်နေ့တိုင်းစီလဲစီဖြစ်ရတယ်မိထုံးရတယ်အဲ့ဒီမိခွတ်ကဘယ်တော့မှမသိဘူးဖြစ်တယ်နေ့တိုင်းဘယ်တော့မှဖျားရဲ့အိမ်တော်ကမိခွတ်ကမသိဘူးမြေပြဿနာဘာလဲဆိုတော့ရေပရောဟိတ်ဖြစ်တဲ့ဟော့ပနီနဲ့ဖိနဟာကအိမ်တော်မှာရှိတဲ့မိခွတ်တည်တော့မဲ့စီကိုဘယ်တော့မှမဖြစ်ဘူးစိတ်လည်းမဝင်စားဘူးစိတ်ဝင်စားတာမိန်းကလေးတွေပဲစိတ်ဝင်စားတယ်တဲတော်မှလာတဲ့မိန်းကလေးတွေနဲ့မှားတယ်တဲတော်တကားနာမှာစီဝေးတဲ့မိန်းမတို့နဲ့မှားရင်းချောင်းကိုအေးလိသူ့အဖေကတည်တယ်သူ့သားတွေကယေပရောဟိတ်တွေယေပရောဟိတ်တွေကယေပရောဟိတ်အလုပ်ကိုမလုပ်ဘူးအမျိုးသမီးအမျိုးသားကိစ္စတွေနဲ့ရှုံ့နေတယ်တမီးစားကိစ္စတွေနဲ့သူတို့မှားရင်းနဲ့မတရားသောမေထုံကိလေသာတွေနဲ့ရှုံ့နေတယ်သူတို့ဟာယေပရောဟိတ်အမှုတော်ဆောင်နေအမှုတော်ဆောင်ကစီဖြည့်တဲ့ဝိညာဉ်တော်နဲ့ပြည့်ဝခြင်းကိုစိတ်မဝင်စားဘူးအသင်းတော်မှာရှိတဲ့ဖခင်ရဲ့ဘုံထွန်းလင်းခြင်းကိုစိတ်မဝင်စားဘူးအဲ့ဒါကိုဘသူတွေ့လဲဆိုတော့အဲ့ဒီဗိမာန်တော်မှာသွားဆူတောင်းတဲ့ဟာနာကမျက်လုံးနဲ့တွေ့ခဲ့တယ်ဟာနာကိုဘုရားသခင်ကလေးမပြရခြင်းရဲ့အကြောင်းအရင်းရှိတယ်အဲ့ဒါဘာလဲဆိုတော့ဗိမာန်တော်မှာဖြစ်ပျက်နေတာတွေကိုမြင်စေခြင်းနဲ့ဒါကြောင့်တချို့တွေဘုရားကြောင်သွားတယ်ဖះကြောင်သွားပြီးဖះကြောင်ကအားနေချက်တွေမြင်ပြီးတော့ Facebook ပေါ်မှာအတင်းပြောတယ်အမှုတော်ဆောင်တွေရဲ့မကောင်းကြောင်တွေမြင်ပြီးအတင်းလျှောက်ပြောတယ်ဖះကြောင်မှာကိုယ်မကောင်းဖြစ်သွားပြီးကြတဲ့အမှုရာလေးတခုလူတိုင်းကိုလိုက်ဖွာတချို့ကဖះကြောင်သွားတယ်အားနေချက်တွေတွေ့တဲ့ခါအတင်းပြောဖို့ဖြစ်လာတယ်ဒါပေမဲ့ဟာနာကဖះသခင်ကဘာလို့ဟာနာကိုရွေးချယ်လဲဒီယူပါယုံကိုဖះကဘာဖြစ်လို့ဟာနာကိုပြလဲဟာနာကအတင်းမပြောဘဲနဲ့ကိုတော်အဲ့ဒီအတင်းတော်မှာလိုအပ်နေတဲ့အနာဂတ်အတွက်လိုအပ်နေတဲ့ပရောဖက်အနာဂတ်အတွက်လိုအပ်နေတဲ့ယေပရောဟိတ်ကိုတော်ကြည့်ပါဦးဒီအတင်းတော်မှာကြည့်ပါဦးယေပရောဟိတ်တွေကမိမာတွေနဲ့မှားရွံ့နေယေပရောဟိတ်တွေကဗိမာန်တော်မှာလိုအပ်နေတဲ့စီဖြည့်တဲ့အလုပ်ကိုစိတ်မဝင်စားတော့ဘူးဝိညာဉ်တော်ကိုစိတ်မဝင်စားဘူးလောကအရာတွေကိုစိတ်မဝင်စားတယ်အသင်းတော်ဟာဝိညာဉ်တော်နဲ့ပြည့်ဝရမှာအသင်းတော်ရဲ့မိကွက်ဟာဘယ်တော့မှမတည်ရဘူးဒါပေမဲ့အသင်းတော်ဟာဝိညာဉ်တော်ကိုစိတ်မဝင်စားတော့အသင်းတော်ဟာဖခင်မျက်မှောက်တော်ကိုစိတ်မဝင်စားတော့ရွှေမိကွက်ကိုစိတ်မဝင်စားတော့ဘူးရွှေမိကုံစွာနှုတ်ကပတ်တော်ကိုပုံဆောင်တယ်ဒါပေမဲ့ဖခင်ရဲ့မိကွက်ကိုစိတ်မဝင်စားတော့နှုတ်ကပတ်တော် Bible Study လုပ်တာမရှိတော့ဘူးဝိညာဉ်တော်စီကိုဖြည့်တာမရှိတော့ဘူးဒီနေ့အဲ့ဒီယေပရောဟိတ်ကိုသူကြည့်တဲ့အခါမှာဟာနာကြည်ကွဲတယ်ဟာနာကအေလိကိုကြွေးတဲ့အခါအေလိကစိတ်တကြနေပြီ။ဟောပနီနဲ့ဖိနဟောကြည့်တဲ့အခါစိတ်တကြစရာကြီးပဲစိတ်မဝင်စားတော့ဒီဗိမာန်တော်ကိုသူရောက်တိုင်းရောက်တိုင်းမှာဘာလို့သူမြင်လဲဆိုတော့ကိုတော့ကျမအိမ်မှာပဲကလေးမရတာမဟုတ်ပါဘူး။ကိုတော့အိမ်မှာလည်းကလေးမရှိတော့ဘူး။ကျမအိမ်မှာပဲကလေးမရှိတာမဟုတ်ကိုတော့အိမ်မှာလည်းအနာဂတ်အတွက်အမှုတော်ဆောင်မရှိတော့ဘူး။ကျမအိမ်မှာပဲကလေးမရှိတာမဟုတ်ကိုတော့အိမ်မှာလည်းအနာဂတ်အတွက်ပရောဖက်မရှိတော့ဘူး။ကျမအိမ်မှာပဲကလေးမရှိတာမဟုတ်ကိုတော့အိမ်မှာလည်းအနာဂတ်အတွက်ယေပရောဟိတ်မရှိတော့ဘူး။ဒါကြောင့်ကိုလိုကျမဒီနေ့ကျမဒီဖခင်ကြောင့်လာတိုင်းလာတိုင်းအမြဲတမ်းကျမရဲ့လိုအပ်ချက်တွေကိုပဲကျမအမြဲတမ်းစိတ်ဝင်စားခဲ့တယ်။ဖခင်ကြောင့်လာတိုင်းလာတိုင်းဖခင်ကြောင့်တက်တိုင်းတက်တိုင်းအမှုတော်ဆောင်လေးရှိမှကိုရဲ့လိုအပ်ချက်တွေကိုပဲအမြဲတမ်းဆုတောင်းခံခဲ့တယ်။ဒါပေမဲ့ဒီနေ့ဟာနာတော့ဘာဖြစ်သွားလဲဆိုတော့စိတ်ကူးပြောင်းသွားပြီ။အဲ့ဒါဘာလဲကိုတော့ကျမရဲ့အိမ်ကလိုအပ်ချက်တွေပဲကျမစိတ်ဝင်စားတော့ကိုတော့ရဲ့ဗိမာန်တော့ကိုတော့အသင်းတော်အိမ်တော်ကအသင်းတော်မှာဘာလိုအပ်နေလဲအသင်းတော်ရဲ့လိုအပ်ချက်အတွက်ကျမဖြည့်ဆည်းတဲ့သူတယောက်ဖြစ်ချင်တယ်ဒီနေ့နှုတ်ကပတ်တော်နားထောင်တဲ့ညီကောင်တို့မအားလုံးအားပေးချင်တယ်အသင်းတော်မှာဘာလိုနေလဲအသင်းတော်မှာစားစရာပြတ်နေလားအသင်းတော်မှာပူဇော်တက္ကာတွေပြတ်နေလားအသင်းတော်မှာအူးသီးပူဇော်တက္ကာတွေပြက်နေလားအသင်းတော်မှာဆယ်ဘောတဖို့တွေပြက်နေလားအိမ်မှာစားစရာမရှိတာပဲကျွန်တော်တို့စိတ်ပူပန်ပြီးအသင်းတော်မှာလာဆူတောင်းဖို့မဟုတ်အသင်းတော်မှာစားစရာရှိရလားအသင်းတော်မှာအနာဂတ်အတွက်အမှုတော်ဆောင်တွေရှိရလားအသင်းတော်မှာဖျားသခင်ရဲ့စီမီကွက်ကမီးလင်းရလားကိုတော့အဲ့အတွက်ကျွန်မဆက်ကပ်ပြရစီအဲ့အတွက်ကျွန်တော်ဆက်ကပ်ပြရစီဆိုတဲ့ယုံကြည်သူတွေဖြစ်ဖို့အတွက်အရောက်တိုင်းကိုဖျားကောင်းကြီးပေးပါစေဟာနာကစိတ်ကူးပြောင်းသွားတယ်ကိုတော့အခန်းငယ်ဘယ်လောက်မှလဲအခန်းကြီးတဲ့အငယ်7မှာသူဆူတောင်းတယ်အခန်းကြီး1အငယ်7မှာ
။အိုကောင်းကင်ဘိုးချေအရှင်ထာဝရဖျားကိုတော်ဤကျမကိုမေ့လျော့တော်မမူဘဲကိုတော်ဤကျမဆင်းရဲခြင်းကိုကြည့်ရှုအောက်မေ့သဖြင့်တားယောက်ျားကိုပေးသနာတော်မူလေ။သူဤစပင်ကိုရိတ်ချင်းမပြူ။တသက်လုံးထာဝရဖျားဤကျုံဖြစ်စေခြင်းကကျမအပ်ပါမည်ဟုဂတိသစ္စာပြုလေ။ Promise Promise ပေးတယ်ဂတိသစ္စာပေးတယ်ဘာပေးလဲ။ကျမအိမ်မှာပဲကလေးမရှိတာမဟုတ်ဘူး။ကျမတော့ကျမအိမ်မှာကလေးမရှိတော့အယံဝန်းနေတယ်။ဒီလိုပဲ။ဤစัจ java ရာကြီးကိုဖန်ဆင်းတဲ့ကောင်းကင်ဘိုးချေအရှင်ထာဝရဘုရားရဲ့အိမ်တော်မှာဘာမရှိဘူးလဲ။ကလေးမရှိဘူး။ရှိတဲ့ကလေးတွေကမိန်းကလေးတွေနဲ့မှားနေတယ်။အဖေကြီးကလည်းမဆုံးမောက်။သားသမီးတွေကိုမဆုံးမောက်။ဗိမာန်တော်မှာရှိတဲ့စီမီခွက်ကတေတော့မယ်။အဲ့ဒါကိုလည်းယေဘရဟိတွေစိတ်မဝင်စားဘူး။ပရောဖက်တွေစိတ်မဝင်စားဘူး။အဲ့ဒါဘုရားသခင်ဟာဟာနာကိုကလေးဘာကြောင့်မပေးခဲ့လဲဆိုတာအဲ့ဒါကိုမြင်စေချင်တာဟာနာကအဲ့မှာဆူတောင်းလေကိုတော်အဲ့ဒါသာမမြင်ခဲ့ဟာနာကလေးရလေအဲ့ကလေးရသူ့အိမ်အတွက်ပဲဖြစ်ပါဒါပေမဲ့အခုတော့သူ့ယူပါယုံရပါပြီကိုတော်ကျမဒီတစ်ခေါက်ကောင်းကြီးရရင်ဒီတစ်ခါကိုတော်ကျမကိုကောင်းကြီးပြအဲ့ကောင်းကြီးရကျမအတွက်မဟုတ်ဘူးအဲ့ဒီကောင်းကြီးရကိုတော်အိမ်တော်အတွက်ဖြစ်ရမယ်အိမ်တော်ကိုပေးပါမယ်အိမ်တော်မှာကျဲပါမယ်အိမ်တော်မှာစားစရာရှိစေခြင်းကကျဲပါမယ်ကိုတော်အိမ်တော်မှာလိုအပ်နေဖះเจ้าလာတာအသင်းတော်လာတာကို့လိုအပ်ချက်တွေပဲလာတဲ့သူမဟုတ်တော့ပဲအသင်းတော်ရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းဖို့လာတဲ့သူဖြစ်ရအောင်အသင်းတော်ကိုတင်အပတ်တိုင်းမှာအမြဲတမ်းဧည့်သည်ကဲ့သို့ကလထိုင်မှာသွားတက်ခဲ့တယ်ဖះเจ้าသွားတဲ့ကဧည့်သည်ကဲ့သို့ကလထိုင်မှာမသွားပါနဲ့အသင်းတော်မှာဘာတွေစက်ကပ်ဖို့လိုအပ်နေလဲတင်အဲ့အတွက်ပါဝင်ရအောင်ဘေကန္နာတွေမှာ volunteer လုပ်ဖို့လိုအပ်နေလဲတင်အဲ့ကန္နာတွေအတွက်ပါဝင်ရအောင်တင်လုံနိုင်တဲ့အပိုင်းလေးတွေနဲ့ပါဝင်ရအောင်အသင်းတော်မှာရှိတဲ့တာဝန်တွေတာဝန်ရှိသူတွေကိုမေးပါပြောပြပါဘေကန္နာအတွက်စက်ကပ်လို့ရမယ်ကျွန်တော်စက်ကပ်ပြသည်ကျွန်မစက်ကပ်ပြသည်ဘေကန္နာမှာပါဝင်ဖို့လိုအပ်နေလဲကျွန်တော်ကျွန်မပါဝင်ပြသည်ဘေကန္နာမှာမျိုးစေ့ကျဲဖို့လိုအပ်နေတယ်လဲအဲ့ကန္နာတွေမှာကျဲပရစီဆိုပြီးဒီနေ့မေးခွန်းမေးတက်ဖို့အတွက်လိုအပ်တယ်ဟာအသင်းတော်ကလည်းငါတို့လိုအပ်နေတဲ့အချိန်ဂယူလည်းမဆိုင်ဘူးငါတို့လိုအပ်နေတဲ့အချိန်ကြည်လည်းမကြည်ဘူးငါတို့လိုအပ်နေတဲ့အချိန်ငါတို့စားစရာမရှိတဲ့အချိန်အသင်းတော်ကကြည်လည်းမကြည်ဘူးကွာအသင်းတော်ကလည်းမေ့နေတယ်ကွာအသင်းတော်မှာအားနေတာတွေကိုပဲအပြစ်ထိုင်တင်ပြီးကိုယ့်အိမ်ကလိုအပ်ချက်တွေကိုပဲအသင်းတော်ကိုအပြစ်ပုံချဖို့မဟုတ်ဘဲနဲ့အသင်းတော်မှာလိုအပ်တဲ့အရာတွေကိုငါလည်းတထောင်တနေရကနေပါဝင်ခွင့်ရပါစေဆိုပြီးအသင်းတော်ကိုမေးခွန်းမေးတက်တဲ့သူဖြစ်ပါစေဒီနေ့ပြန်စဉ်းစားစေချင်တဲ့ယုံကြည်သူတွေအသင်းတော်ကိုဒီနေ့မေးခွန်းပြန်မေးရလားဘေကန္နာတွေမှာပါဝင်ဖို့လိုနေလေဒီလိုကာလမျိုးမှာဘာတွေလိုအပ်ချက်တွေရှိနေလဲဘာတွေမျိုးစေ့ချေးရမလဲဘေကန္နာတွေအတွက်ပါဝင်ရမလဲဒီနေ့အသင်းတော်မှာအိမ်တော်မှာလိုတာဒီကိုမြင်တဲ့အသင်းဝင်သူဖြစ်ပါစေလို့အရောက်တိုင်းကိုကျွန်တော်အားပေးပါတယ်အိမ်တော်မှာလိုအပ်တာတွေကိုမြင်တတ်တော်သူဖြစ်ပါစေအိမ်တော်မှာလိုတာတွေကိုသင်ကြည့်ရလားသင်ဖျားချောင်းသွားတိုင်းသင်အတွက်ကြီးပဲသင်ဆူတောင်းနေတာလားအိမ်တော်မှာတခုခုလိုသားတာသင်မြင်ရလားအိမ်တော်မှာဘာတွေလိုနေလဲသင်မြင်မိရလားဘာလို့လဲအသင်းတော်ဆိုတာဖျားရဲ့ဘုံဖြစ်တယ်ဗရိညင်တက်တာရှိတဲ့အသင်းတော်ဆိုတာဖျားရဲ့ဘုံမျက်မှောက်တော်ရှိတဲ့အသင်းတော်ဆိုတာဖျားသခင်ရဲ့ဘုံဖြစ်တယ်အသင်းတော်ကို support လုပ်ခြင်းကဖခင်ရဲ့ဘုန်းတော်ထင်ရှားဖို့သင်ကူညီနေခြင်းဖြစ်တယ်။အသင်းတော်ကိုလိုအပ်နေတဲ့အရာတွေကိုသင်ပါဝင်ဆက်ကပ်ခြင်းဟာဖခင်ရဲ့ဘုန်းတော်ဆက်လက်ထင်ရှားနေဖို့အတွက်သင်ပူးပေါင်းနေခြင်းဖြစ်တယ်။ဖခင်ဘုန်းထင်ရှားပါစေဆိုပြီးတော့အသင်းတော်မှာလိုအပ်တာတခုမှမမြင်တာ။ဒါဖခင်ဘုန်းထင်ရှားဖို့အတွက်သင်ရှိနေတာမဟုတ်ဘူး။တော်သေးတဲ့ဣသရေလနိုင်ငံရဲ့ဘုန်းဟာပျောက်တော်မလို့တော်သေးတဲ့ဟာနာကမြင်သွားတယ်။ဒီအသင်းတော်မှာအမှုတော်ဆောင်မရှိဘူး။ဒီအသင်းတော်မှာအနာဂတ်ယေဘရဟိမရှိဘူးဒီအသင်းတော်မှာအနာဂတ်အတွက်ပရောဖက်မရှိဘူးကိုတော်ကျမကလေးပေးပါဒီကလေးကကျမအိမ်အတွက်မဟုတ်ကိုတော်အိမ်အတွက်ဖြစ်ရမယ်ကျမစားဖို့မဟုတ်ကိုတော်စားဖို့ဖြစ်ရမယ်ကိုတော်အိမ်တော်အတွက်ဖြစ်ရမယ်ဆိုတဲ့ဒီနေ့အတွေးခေါ်လေးစပြီးရပါစေလို့အရောက်တိုင်းကိုကျွန်တော်ဒီနေ့အားပေးချင်ပါတယ်ယောလာအနာဂတ်ကြံထဲမှာဘာဖြစ်လဲကျွန်တော်ယောလာအနာဂတ်ကြံကိုခဏလောက်လှမ်းစီချင်တယ်အခန်းကြီး1အငယ်9မှာဘယ်လိုပြောမလဲဆိုယောလာအနာဂတ်ကြံအခန်းကြီး1အငယ်9မှာဘောဇင်ပူဇော်တက်ကာနဲ့တွန်းလောင်းရပူဇော်တက်ကာတိထာဝရဖျားကြီးအိမ်တော်၌ပြက်ဤအိမ်တော်မှာဘာပြက်လဲပူဇော်တက်ကာပြက်တယ်လူတွေကလာပြီးတော့ရစ်မပူဇော်တော့လူတွေကပူဇော်တက်ကာတွေကိုအိမ်တော်ကိုမယူလာကြတော့အိမ်တော်မှာဘာပြက်တယ်ကိုးကွယ်ခြင်းတွေမရှိတော့အိမ်တော်မှာဘာဖြစ်တော့ရစ်ပူဇော်ခြင်းတွေမရှိတော့အိမ်တော်မှာစားစရာပြက်သွားဤအဲ့ဒါနဲ့အခန်းငယ်ဘလောက်မှဆက်ရေးလဲဆိုလို့ရှိရင်အခန်းငယ်9မှာပဲဒုတိယကျောင်းမှာထာဝရဖျားဤအမှုဆောင်ယေဘရဟိတို့သည်ငိုကြွေးမြည်တမ်းကြဤအိမ်တော်မှာစေဘုတ်ဖို့မလာတော့အိမ်တော်မှာအူးသီးမလာတော့အိမ်တော်မှာပူဇော်တက်ကမရှိတော့အိမ်တော်မှာစားစရာပြတ်တဲ့ခါယေဘရဟိတွေငိုကြတယ်ငိုတဲ့ခါအငယ်၁၁မှာဘာပြောလဲဆိုလို့ရှိရင်အခန်းငယ်၁၀မှာလေသည်ပြက်ဤမြေသည်ညှိုးငယ်ဤစဘာလည်းပြက်ဤခြုံသောစပြည့်ဤကုန်ပြီးစီလည်းယော့ဤလေလုံသောသူတို့လေ၌ရိတ်သောအသီးအနှံပြက်သောကြောင့်ဂျုံစဘာနှင့်မူယောစဘာအတွက်ရှက်ကြောက်ရှက်ကြောက်ခြင်းရှိကြလော့
ဥယျာဉ်ကိုပြုစုတော်သူတို့မြည်တမ်းကြတော့လေလုတဲ့သူမရှိတာမို့လေလုတဲ့သူရှိတယ်။စဘာရိတ်မဲ့သူမရှိတာမို့စဘာရိတ်မဲ့သူရှိတယ်။အလုတ်လုတ်မဲ့သူရှိတယ်။ပြဿနာကဘာလဲဆိုလေမရှိဘူး။စဘာမရှိဘူး။ရိတ်เสียစဘာမရှိဘူး။ကောင်းကြီးမရှိဘူး။ဘာကြောင့်လဲဆိုအိမ်တော်မှာစားเสียပြက်လို့။အိမ်တော်မှာစားเสียပြက်တာနဲ့တိုင်းနိုင်ငံမှာစားเสียပြက်လာတယ်။ဖျားသခင်ရဲ့ဘုံရှိတဲ့အိမ်တော်မှာကိုကိုွယ်ချင်းပြတ်သွားတယ်ပူဇော်တက်ကပြတ်သွားတယ်အမှုတော်ဆောင်မဲ့သူပြတ်သွားတယ်စားစရာပြတ်သွားတယ်အိမ်တော်မှာပြဿနာတက်တာနဲ့နိုင်ငံမှာလည်းပြဿနာတက်လာတယ်ဒါကြောင့်တင့်နိုင်ငံတင့်ရဲ့အိမ်တင့်မိသားစုမှာပြဿနာမတက်ချင်ဘူးတင့်မိသားစုမှာကြွယ်ဝချင်တယ်ကောင်းကြီးရချင်တယ်မင်္ဂလာရှိချင်တယ်ဆိုအိမ်တော်မှာမင်္ဂလာရှိဖို့အရင်စက္ကပ်ပါဖခင်ရဲ့အိမ်တော်မှာစားစရာရှိဖို့စက္ကပ်ပါဖခင်ရဲ့အိမ်တော်မှာပူဇော်တက်ကတွေကိုလာပူဇော်ပါအိမ်တော်မှာလိုအပ်တာတွေတခါမှမမြင်ဘဲနဲ့ကိုလိုအပ်တာတွေပဲလာပြီးဆုတောင်းလို့အိမ်တော်ဟာတင့်ကိုကောင်းချီးပေးလို့မှာဘာလို့ဆိုအိမ်တော်မှာတော့လိုနေတာတင့်ကိုဘလို့ကောင်းချီးပေးမလဲအိမ်တော်မှာတော့မှကောင်းချီးမရှိတာတင့်အိမ်ကိုကောင်းချီးရလာဖို့အိမ်တော်ဟာဘလို့မျိုးကောင်းချီးစေလွတ်မလဲကြောင့်ဖခင်ရဲ့ဘုံထွန်းလင်းခြင်းဟာနံပါတ်၁ဖြစ်တယ်ကြောင့်တင့်ဟာဖခင်ရဲ့အိမ်တော်မှာဘာလို့အပ်တယ်တင့်ကိုအိမ်တော်ကကောင်းချီးလမ်းပေးဖို့ကအိမ်တော်မှာကောင်းချီးရှိဖို့လို့တယ်အိမ်တော်မှာကောင်းချီးမင်္ဂလာမရှိဘဲနဲ့တင့်ဘဝကိုဘလို့မှအိမ်တော်ကလမ်းပြီးတော့ bless လုပ်လို့မရကောင်းချီးပေးလို့မရဒါကြောင့်အိမ်တော်ဟာကောင်းချီးရှိဖို့တင့်ဟာအရင်ဆုံးအိမ်တော်မှာအရင်ဆုံးစက်ကတဲ့သူအိမ်တော်မှာလိုအပ်တာကိုမြင်တဲ့သူဖြစ်ပါစေလို့ကျွန်တော်ဒီနေ့မှာအထူးပဲဝေငှပေးချင်ပါတယ်။နံပါတ်5အချက်ကိုကျွန်တော်သွားကြည့်တယ်။နံပါတ်5အချက်ကဓမ္မရာဆိုရင်ခုနကစတုဒ္ဓပထမဆောင်အခန်းကြီး1မှာပြန်ပြီးတော့သွားရအောင်။ဓမ္မရာဆိုရင်ပထမဆောင်အခန်းကြီး1မှာဘာပြောလဲဆိုရင်အငယ်ဘလောက်မှာလဲဆိုအခန်းငယ်6မှာရှီလောမျိုး၌စားတောက်ကြသောနောက်ယေပရောဟိတ်အေလိသည်ထာဝရဘုရား၏အိမ်တော်နားမှာထိုင်စဉ်။ထာဝရဘုရား၏ယေပရောဟိတ်အေလိသည်ဘယ်နားမှာထိုင်နေလဲဆိုအိမ်တော်အနားမှာထိုင်နေတယ်ဟာနာအတော်တွေ့ခဲ့တယ်။ဟာနာတွေ့ခဲ့တယ်။ဟာနာဆူတောင်းတယ်။ကိုတော့ကျမအိမ်မှာကလေးလူတယ်နော်။ကိုတော့ကျမအိမ်မှာကလေးလူတယ်နော်။ပေနိနာကကလေးရနေကျမကလေးမရသေးဘူးနော်။ तू အဲ့ဒါဆူမတောင်းတော့။ तू ဘာကိုတွေ့သွားလဲဆိုတော့။အေးလိဘာခံစားနေရလဲ။ तू ကောင်းကောင်းခံစားမိတယ်။ဒီအိမ်တော်မှာကလေးမရှိဘူး။အေးလိဟာအနာဂတ်အတွက်စိုးရိမ်နေတယ်။အေးလိဟာအနာဂတ်အတွက်စိုးရိမ်နေတယ်။အကြောင်းဒီကျမ်းပိုက်ကိုအနောက်မှာတောက်လျှောက်ဖတ်ရင်တွေ့ရတယ်။အေးလိဟာသူ့ရဲ့ဗိမာန်တော်ရဲ့အနာဂတ်ဒီဗိမ္မာန်တော်ကိုစက်ကြည့်မဲ့ယေပရောဟိတ်ရဲ့အနာဂတ်အတွက် तू စိုးရိမ်နေတယ်။ तू သားတွေအကျင့်မကောင်းလား तू သိတယ်။ तू သားတွေမတရားသောမိထုံထဲမှာလဲကြနေတာ तू သိတယ်။အဲ့ဒါကြောင့် तू ဘာဖြစ်လဲ तू အရန်စိုးရိမ်ပြီးအိမ်တော်ရဲ့အနာဂတ်အတွက်စိုးရိမ်ပူပန်မှုနဲ့စိတ်တကျနေတယ်။အဲ့ဒီအေးလီရဲ့ခံစားတဲ့အရာကိုဘသူခံစားမိလဲဆိုရင်ဟာနာခံစားမိတယ်။ဒါကြောင့်ဒီနေ့မှာကျွန်တော်နံပါတ်5အချက်အနေနဲ့အားပေးခြင်းတယ်။အသင်းတော်သွားတဲ့အခါတင်းအုပ်စီကဘာခံစားနေလဲ။တင်းလည်းခံစားတတ်တဲ့သူဖြစ်ပါစေ။တင်းအုပ်စီကဘယ်အတွက်ပူပန်နေလဲ။အဲ့ဒီအရာတော့ဝိုင်းပြီးပူပန်ပေးတဲ့သူဖြစ်ပါစေ။တင်းအုပ်စီကအိမ်တော်ရဲ့အနာဂတ်အတွက်ယူပါယုံအတွက်အေးဝင်ကလေးခီးစင်းတွေအေးဝင်ကလေးလုပ်ငန်းတွေမိဘမဲ့တွေအသင်းတော်ရဲ့အနာဂတ်အတွက်အိမ်တော်အတွက်တင်းအုပ်စီကခေါင်းခံတဲ့သူဖြစ်တယ်။အဲ့ဒီတင်းအုပ်စီကစဉ်းစားနေတဲ့ယေပရောဟိတ်အေးလိစဉ်းစားတာတွေခံစားတာတွေခံစားတတ်သောဟာနာဖြစ်ပါစေလို့အားပေးတယ်အသင်းတော်မှာတင်ရှိနေတာဟာဧည့်သည်လို့ဖို့မဟုတ်ပါဘူးယေပရောဟိတ်ဘာခံစားလဲအဲ့ဒီခံစားချက်တွေကိုအတူတူဝိုင်းဝန်းခံစားတတ်တဲ့သူဖြစ်ပါစေဟာနာအဲ့လိုခံစားပြီးတော့စက်ကတ်လိုက်တဲ့အခါအသင်းတော်မှာရှမွေလာရောက်လာတယ်ဟာလေလုယာခုနယောလာအနာဂတ်ကြီးမှာအိမ်တော်မှာပူဇော်တက်ကာတွေရောက်လာတဲ့အခါအိမ်တော်ကအစာရှောင်နေအိမ်တော်ကဆူတောင်းနေပူဇော်တက်ကာတွေရောက်လာတဲ့အခါအိမ်တော်ကပူအိမ်တော်မှာကောင်းကြီးရှိတော့ဘာဖြစ်လဲနိုင်ငံမှာကောင်းကြီးရှိလာတယ်ယောလာခန်းကြီးနဲ့အငယ်21တက်မှာဘာပြောလဲအိုးပြီတော်မစိုးရင်နေတဲ့ထာဝရဘုရားကြီးကြီးတော်မှုတော်ပြုတော်မူမယ်တဲ့ဘုရားသခင်တိုင်းနိုင်ငံမှာဘာပြုလာလဲဆိုကြီးတော်မှုပြုတာဒါကြောင့်တင့်ရဲ့မိသားစုတင့်ဘဝမှာကြီးတော်မှုတွေမြင်ချင်ရင်အိမ်တော်အထွတ်စိတ်ပူပါအိမ်တော်မှာဘာတွေဖြစ်နေလဲအိမ်တော်မှာဘာတွေလိုအပ်နေလဲအိမ်တော်ရဲ့ဘာတွေလက်ဟာနေလဲဘုရားသခင်ကဘာပြောလဲအိမ်တော်မှာပြန်ပြည့်ရင်အိမ်တော်မှာစဘာစပြည့်ရစီပြန်ရှမ်းလာရင်တိုင်းပြည်မှာလည်းစပားတွေစပီးတွေစီပြန့်ရှန့်လာမယ်။ဒါရင်သာမကပါဘူး။ဘာမှပြောလဲဆိုတော့ကြိုက်စားတတ်တဲ့ကျိုင်းကောင်တွေကိုဖျားဖြတ်စည်းမယ်လို့ပြောတယ်။ငါကြီးဘိုးချေတွေကိုကြိုက်စားတဲ့နှစ်ပေါင်းငါပြန်ပေးမယ်တဲ့။တင်းဘွားမှာဘာတွေကြိုက်စားခံနေရလဲ။အခုကာလမှာဘာတွေကြိုက်စားခံနေရလဲ။ဘာတွေဆုံးရှုံးမှုတွေရှိနေလဲ။ဘယ်ခန္ဓာတွေမှာဆုံးရှုံးသွားပြီလဲ။ဒီနေ့မှာကျွန်တော်ပြောပြချင်တယ်။တင်းဆုံးရှုံးတာပဲမမြင်ပါနဲ့။အသင်းတော်မှာဘာတွေဆုံးရှုံးနေလဲ။အဲ့အတွက်အာရုံစိုက်ရအောင်။ဖျားရဲ့နိုင်ငံတော်မှာဘာတွေလိုအပ်နေလဲ။အဲ့အတွက်အာရုံစိုက်ရအောင်။အဲ့အတွက်ပါဝင်ရောက်အဲ့အတွက်ပေးကဲရောက်အဲ့အတွက်မျိုးစေ့ချေရောက်အဲ့ဒီအရာကိုမျိုးစေ့ပေးကံပေးချေခြင်းအဖြစ်ဘာဖြစ်လဲဆိုတော့ကြိုက်စားတတ်တဲ့အကောင်ဖရားဖြတ်စည်းလိုက်တယ်ဖရားတကယ်ဘာပြောလဲအိမ်တော်မှာစားစရာရှိဖို့နဲ့ဆေဘုတ်တဖို့ရှိတဲ့မြောက်ယူလာပါလို့ပြောတယ်ဆေဘုတ်တဖို့ကိုအိမ်တော်ကိုယူလာတဲ့အခါမှာဘာဖြစ်လဲကြိုက်စားတတ်တဲ့အကောင်တွေကိုဖရားဖြတ်စည်းပလိုက်တယ်
မာလခိခန်းကြီး၃အငယ်၁၆မှာကြိုက်စားတတ်တဲ့အကောင်လူဘုရားသခင်ဖယ်ရှင်းပေးမယ်။ရောက်တဲ့ရင်အတ္တတာတွေမှာဘာတွေကြိုက်စားနေပြီလဲ။တင်းအရင်လိုမျိုးလုပ်ငန်းတွေအဆင်မပြေတော့ဘူးလား။လုပ်ငန်းလေပတ်မှုတွေခက်ခဲနေလား။ဒီနေ့မှန်ပါတယ်တင်းဘဝမှာထိုးဖောက်မှုအများကြီးလိုနေပါတယ်။ဒါပေမဲ့ကျွန်တော်အားလုံးအားပေးခြင်းနဲ့အဲ့ဒီအထက်အရေးကြီးတာအသင်းတော်မှာရောတင်းဘုရားကျောင်းတွားတိုင်းတွားတိုင်းအသင်းတော်ရဲ့လိုအပ်ချက်ကိုမြင်မိရဲ့လား။အသင်းတော်ရဲ့အနာဂတ်ကိုရောတင်းမြင်မိရဲ့လား။မြင်ကြည့်မိရဲ့လား။တင်းအတွက်ပဲတင်းအမြဲတမ်း complain တက်နေတာလားဒီနေ့အသင်းတော်ကိုမြင်တက်တဲ့သူအသင်းအုပ်ဆရာရဲ့ခံစားနေတဲ့အရာအတူတူခံစားတက်တဲ့တင်းသားဖြစ်ပါစေလို့ကျွန်တော်အရောက်တိုင်းကိုအားပေးပါတယ်နံပါတ်6ကတော့ဗာလဲနံပါတ်6ချက်ကတော့ကျွန်တော်ဒီကျမ်းပိုက်ကလေးဖတ်စီခြင်းအဲ့ဗမာလဲဆိုအခန်းကြီး1ပါအခန်းကြီး1အငယ်34မှာအခန်းကြီး1အပိုင်းငယ်34မှာတင်းသားဟောမဒီနေ့ဖိနေဟနှစ်ယောက်တို့၌ဖြစ်စေ၍တင့်အားငါပေးသောပုံနမိတ်ခုမူကထိုသူနှစ်ယောက်တို့သည်တနေ့ချင်းတွင်တည်လိမ့်မည်ဒီမှာဗာပြောလဲဆိုရင်ဟောဖနိနဲ့ဖိနဟကာတနေ့ချင်းမှာဗာဖြစ်မလဲတည်မယ်ဆိုပြီးတော့အေလီကိုဖျားလာပြောပြတယ်တနေ့ချင်းမှာတည်ပြီးတော့ငွေ35မှာဗာပြောလဲတဖန်ငါစိတ်နှလုံးအလိုတို့လိုက်၍တစ္ဆာဆောင်သောယေပရောဟိတ်ကိုငါပေါ်ထွန်းစေပြီမြဲသောအိမ်ကိုသူ့ဖို့ငါဆောက်ပေးသည်ဖြင့်သူသည်ငါထံ၌ဗိသိက်ခံသောသူရှိမှအစဉ်သွာလာရလိမ့်မည်ဖျားတကယ်ဘသူ့ကိုပေါ်ထွန်းစေမလဲဆိုတော့ဖျားရဲ့စိတ်တော်နဲ့တွေ့တယ်ငါစိတ်နှလုံးအလိုဆောင်တဲ့တစ္ဆာဆောင်တဲ့ယေပရောဟိတ်ကိုငါအဖို့ပေါ်ထွန်းစေမယ်။အဲ့ဒါဘာလို့လဲ?ရှမွေလ။ရှမွေလကဘယ်သူနေရာမှာအစားထိုးမလဲဆိုတော့ဟောဖနိနဲ့ဖိနဟတ်ရဲ့နေရာမှာသူအစားထိုးမယ်။ဟောဖနိနဲ့ဖိနဟတ်နေရာမှာသူအစားထိုးမယ်။ဟောဒီမှာဘာဆက်တွေ့ရလဲဆိုရင်ခန်းကြီး1မှာအငယ်ဘယ်လောက်မှာလဲဆိုလို့ရှိရင်အခန်းငယ်9မှာဟာနာကလေဖျားအိမ်တော်မှာသူလဲဆက်ကတ်ကိုဖျားကံသူ့ကိုကလေးပေးတယ်။သူ့ရဲ့မြုံနေတဲ့ဝမ်းကိုဖျားဖွင့်လိုက်တယ်။ဘာလို့ဆိုဖျားအိမ်တော်မှာလိုအပ်တာကိုသူမြင်သွားလို့ဖြစ်တယ်။တင့်ကိုဖျားမြင်တဲ့နာတွေကိုမြင်စေပြီးရင်တင့်အနာဂတ်အတွက်လိုအပ်တဲ့ကောင်းကြီးတွေကိုဖျားပေးတော့မယ်။ဒီကာလကဖျားကတင့်ကိုမြင်စေချင်တယ်။တချို့ကအသင်းတော်သွားတယ်။တချို့ကဘဝမှာဖျားကြောင့်သွားတယ်။ကိုယ့်အသက်တာမှာဘာလို့လဲပဲမြင်တယ်။အသင်းတော်မှာဘာလို့လဲမမြင်ဘူး။ဒါပေမဲ့ तू မြင်သွားတဲ့အခါဖျားသူ့ကိုကောင်းကြီးပေးတယ်။အဲ့ကောင်းကြီးရတဲ့အခါ तू ဘလို့ဝန်ခံလဲ။အငယ်9မှာခန်းကြီးနှစ်အငယ်ငါးမှာကျွန်တော်နဲ့အတူတူဖတ်ကြည့်ရအောင်ဝါစွာစားသောသူတို့သည်စားစရာကိုရခြင်းကသူငားလို့ရကြပြီငတ်မွသောသူတို့မူကားတဖန်ဝါကြပြီမြုံသောသူသည်ခုနှစ်ကြိမ်တိုင်အောင်ဖွားမြင်ပြီသားများသောသူမူကားတဖန်အာရော့ပြီသူကသူ့ဘာသူပဲသူကမကြွေးကြော်သူများတော်မှသူကအာရော့မယ်လို့ဝန်ခံလိုက်သေးတယ်သားများတဲ့သူတွေကအာရော့မယ်တဲ့မြုံနေတဲ့သူကတော့ခုနှစ်ကြိမ်တိုင်အောင်ဖွားမြင်ပြီအဲ့မဲ့ထူးဆန်းတဲ့ဟာနာရဲ့အတ္တတာကိုကျွန်တော်ကြည့်တဲ့အခါမှာဟာနာမှာကလေးခုနှစ်ယောက်မရှိဟာနာမှာကလေးကရှမွေလာမပိုင်နောက်ထပ်9ယောက်ရတယ်9ယောက်နဲ့ရှမွေလာနဲ့ပေါင်း6ယောက်ပဲရှိတယ်ဒါပေမဲ့ तू ကဒီမှာ prophetic ကြီးညာလိုက်တယ်အဲ့ဒါဘာလို့ဆိုခုနှစ်ကြိမ်တိုင်အောင်ဖွားမြင်ပြီတယ်အတိတ်ပြန်ပါလေ तू သား9ယောက်ရမယ်လို့ပြောတယ်မကြုံဒီနေရာမှာ logically မစဉ်းစားသေးခြင်း prophetically စဉ်းစားစေခြင်း ਨੇ logically စဉ်းစားရင်တော့မှားတယ်လို့သင်မြင်လိမ့်မယ်ဒါပေမဲ့ prophetically ဆိုတဲ့ prophetic shootout နဲ့သင်ကြည့်မယ်ဆိုရင်ဒီမှာဘာတွေ့ရလဲဆိုတော့ဟာနာမှာကလေး9ယောက်နဲ့ရှမွေလာ1ယောက်6ယောက်ရှိတယ်မထူးဆန်းတာတကူကရှမွေလာကလူတယောက်စာပဲမဟုတ်ရှမွေလာဟောဖနိနဲ့ဖိနဟတ်ရဲ့နှစ်ယောက်ကိုစားနေရာရတဲ့သူဖြစ်တယ်ရှမွေလာဒီကြံတဲ့၅ယောက်နဲ့မတူတာဘာလဲဆိုတော့ तू ဟာနှစ်ယောက်ကိုစားမတရက်ခွင့်ရတဲ့သူဖြစ်တယ်ဟောဖနိနဲ့ဖိနဟတ်ကယေပရောဟိတ်အနာဂတ်ဖြစ်တယ်အဲမဲ့ဘုရားသခင်ကအဲ့နှစ်ယောက်ကိုတည်ခိုင်းလိုက်ပြီးတော့ဘာလို့လဲဆိုရှမွေလာဆိုတဲ့သူကိုအဲ့ဒီနှစ်ယောက်ကိုစားဘာလို့လဲဆိုဗိတ်သိမ့်လိုက်တယ်အဲဆိုရှမွေလာကတော့လူတစ်ယောက်ပဲဒါပေမဲ့လူတစ်ယောက်မှာဘာရှိလဲဆိုတော့လူနှစ်ယောက်စာ anointing ရှိတယ်။တင်းရဲ့အသက်တာမှာလည်းလူတစ်ယောက်ပဲတင်ဖြစ်မှာဒါပေမဲ့တင်းကိုလူနှစ်ယောက်စာဗိသိက်ရတော်သူဖြစ်ပါစေလို့ကျွန်တော်အားပေးခြင်းနဲ့။အဲ့တော့အခုဒီမှာကြည့်ကြည့်။ဘာကြောင့်ခုနှစ်ကြိမ်တိုင်အောင်ဖွားမြင်မယ်လို့ तू prophetically ဝန်ခံခဲ့လဲဆိုရင်သူ့မှာသား6ယောက်ရှိတယ်။သားသမီး6ယောက်။သားသမီး6ယောက်ရှိပြီမဲ့တစ်ယောက်ကကြတော့လူနှစ်ယောက်ကဗိသိက်ကိုရတယ်။အဲသူ့မှာဘယ်နှစ်ယောက်ရှိလဲဆိုတော့သားသမီး9ယောက်ရှိတယ်။ hallelujah prophetically ကြည့်ကြည့်ပါ။အာမင်။အဲ့တော့ဒီမှာကျွန်တော်မြင်စေခြင်း ਨੇ ။သင်ဟာဖျားအိမ်တော်မှာဆက်ကက်ရယ်။ဖျားကသင်ရဲ့အတ္တတာကိုဘာလုပ်မလဲဆိုတော့လူ2ယောက်ရဲ့ဘဝဘိသိက်ကိုသင်ကိုအပ်လိုက်လိမ့်မယ်။သင်ရဲ့အနာဂတ်ဟာလူ1ယောက်စာရဲ့အနာဂတ်ပဲရမှာမဟုတ်လူ2ယောက်စာရဲ့အနာဂတ်ကိုပိုင်ဆိုင်ရတော်သူဖြစ်လာလိမ့်မယ်။လူ2ယောက်ရဲ့ခေါ်ခြင်းကိုပိုင်ဆိုင်ရတော်သူဖြစ်လာလိမ့်မယ်။သင်ရဲ့ခေါ်ခြင်းသည်လူ1ယောက်စာခေါ်ခြင်းမဟုတ်ပဲနဲ့လူ2ယောက်စာခေါ်ခြင်းကိုစက္ကခွင့်ရတော်သူဖြစ်လာလိမ့်မယ်။သင်ဟာဆီယာမဆာရာအီလိုဗိသိက်မျိုးနဲ့ခေါ်ခြင်းခံရသလိုဆီယာဇော်လင်းအောင်လိုဗိသိက်မျိုးနဲ့ခေါ်ခြင်းခံရလိမ့်မယ်။သင်ဟာဆီယာကြီး
Rahab Bonkey လို့ခေါ်ခြင်းခံရသလိုတင်ရဆရာကြီး Bill Johnson လို့ခေါ်ခြင်းလည်းခံရလိမ့်မယ်။လူနှစ်ယောက်စာဖိတ်သိက်ကိုစက္ကခွင့်ရတော်သူဖြစ်လိမ့်မယ်။ဘယ်အတွက်လဲဆိုတော့ဖခင်ရဲ့အိမ်တော်မှာတင်စက္ကရင်ဖခင်လူနှစ်ယောက်ရဲ့အနာဂတ်ကိုလူတစ်ယောက်ထဲမှာပိုင်ဆိုင်ရတဲ့အခွင့်ရလိမ့်မယ်။တင်ဟာလူနှစ်ယောက်ရဲ့ဖိတ်သိက်ကိုရတော်သူဖြစ်ပါစေ။ Hallelujah Hallelujah ကျွန်တော်ဝိညာဉ်ဖခင်ကဆရာဦးဇလာနဲ့ဆရာကြီးမွန်တောင်ရဲ့နောက်ကိုလိုက်ခဲ့တယ်။ဘုရားသခင်ကဒီဆရာကြီးနှစ်ပါးမှာရှိတဲ့ဗိသိက်ချင်းကိုသူ့အပေါ်မှာဘုရားသခင်ကဆေလွတ်ခဲ့တယ်။ဒါသိရင်အသက်တာလည်းဒီလိုပဲဘုရားနိုင်ငံတော်အတွက်သင်ပေးမယ်ဆိုရင်ဘုရားသခင်ကလူနှစ်ယောက်ရဲ့အနာဂတ်လူနှစ်ယောက်ရဲ့ဗိသိက်ကိုလူနှစ်ယောက်ရဲ့ခေါ်ခြင်းကိုသင်တစ်ယောက်ထဲမှာလာမြင်ရလိမ့်မယ်။သင်ကလူတစ်ယောက်ပဲဒါပေမဲ့သင်အထက်မှာလူနှစ်ယောက်စာ manifestation ဖြစ်လိမ့်မယ်။သင်ကတစ်ဖက်မှာ Pastor Chris လို့ရော Pastor Prophet Angel လို့ရောသင်အထက်မှာဒီနေ့လူနှစ်ယောက်စာဗိသိက်ချင်းကိုမြင်တွေ့ခွင့်ရလိမ့်မယ်။ Hallelujah. အဲ့ဒီအသက်တာကိုပိုင်ဆိုင်ရတော်သူဖြစ်ပါစေလို့ကျွန်တော်အားပေးခြင်းနဲ့။ Amen. ဘုရားသခင်ကိုသင်စက္ကန့်ရင်ဘုရားသခင်ကသင်ကိုဒီနေ့လူနှစ်ယောက်စာဗိသိက်ပေးမယ်လို့ကျွန်တော်ပြောပြခြင်းနဲ့။နောက်တစ်ချက်နံပါတ်၈အချက်နံပါတ်၈အချက်ကဘာလဲဆိုလို့ရှိရင်ဒီမှာကျွန်တော်ဘာတွေ့ရလဲဆိုလို့ရှိရင် Hophni နဲ့ Phinehas ရဲ့အသက်တာမှာကျွန်တော်ဘာတွေ့ရလဲဆိုရင်အခန်းကြီး1ငယ်ဘယ်လောက်မှာလဲဆိုတော့အခန်းငယ်22မှာအေလိဒီအသက်ရွယ်လွန်သောအခါသူ၏သားတို့သည်ဣသရေလလူအပေါင်းတို့၌ပြုသမျှကို၎င်းပရိသတ်စည်းဝေးရာတဲတော်တကားဝမှစည်းဝေးသောမိန်းမနှင့်မှားယွင်းကြောင်းကို၎င်းကြားသိလေ။သင်တို့သည်အဘဲကြောင့်ဤသို့ပြုကြသည်။သင်တို့ပြုသောဒုစရိုက်သည်လူအပေါင်းတို့ပြော၏ငါကြားရ၏မကောင်းဘူးငါသားတို့ငါကြားရသောသတင်းသည်ကောင်းသောသတင်းမဟုတ်ထာဝရဘုရား၏လူတို့သည်ပြစ်မှားရမည်အကြောင်းသင်တို့သည်ပြုကြသည်တကားတဲ့။ဒီမှာဘာကြားလဲဆိုတော့အေလိကသူ့သားသမီးတွေကိုမဆုံးမအောင်သူ့သားသမီးတွေကိုရေးလဲအချို့သွင်းတယ်ဘာပြောလဲငါသားတို့မကောင်းဘူးနော်ငါသားတို့ငါကြားတဲ့တဲ့ရင်ကောင်းတဲ့တဲ့ရင်မဟုတ်ဘူးမင်းတို့လုပ်တဲ့အလုပ်တွေမကောင်းဘူးနော်ထာဝရဘုရားရဲ့အမှုဆောင်တွေကအဲ့လိုပြစ်မှားတယ်ဆိုတော့မကောင်းဘူးတေချာမဆုံးပါဘူးဘုရားအဲ့လိုမဆုံးပါလို့ဘာလို့ပြလိုက်ဆိုရှင်းပြလိုက်တယ်သူတို့တမျိုးလုံးဘုရားမသုံးတော့သူတို့ဆွေမျိုးဘုရားမသုံးဘုရားသခင်ကရှမွေလကိုရွေးကောက်ခဲ့တယ်အမျိုးမတော်တဲ့ရှမွေလကိုရွေးကောက်ခဲ့တယ်ဘာကြောင့်လဲဘုရားခန့်အပ်တဲ့နေရာကိုတန်ဖိုးမထားရဘုရားတန်ဖိုးထားတဲ့ generation ကိုဘုရားအသုံးပြုတယ်ဒီနေ့သင်ဟာဖျားအတုံးခံဖို့အတွက်တံဖိုးထားပြီးဒီနေ့ပြင်ဆင်ပြီးစောင့်ကြိုနေတယ်ဆိုဖျားသခင်ကကျင်းတေပေါ့တင်းကိုရွေးချယ်ပြီးအတုံးပြုလိုက်မယ်။တံဖိုးမထားတဲ့ generation ကိုဖယ်ပြီးတံဖိုးထားတဲ့မျိုးဆက်ကိုဖျားကအဲ့အတွက်အနံလာလိုက်မယ်။ hallelujah အဒီနေရာမှာအခုဘာတွေ့ရလဲဆိုတော့အေလိတို့သားနှစ်ယောက်ဒီယစ်ပရောဟိဖြစ်ပင်မဲ့အကျင့်မကောင်းဘူးစိတ်ဓာတ်မကောင်းဘူးအတ္တတာမတန့်ရှင်းဘူးဖြစ်တယ်အမေတို့ဟာယေဘရောဟိဖြစ်တော့ဖခင်ရဲ့ဗိမာန်တော်ဗရိညင်တစ်တာကိုတို့ကထမ်းရတဲ့သူဖြစ်တယ်။ဗရိညင်တစ်တာကိုထမ်းခွင့်ရတဲ့သူဖြစ်တဲ့အတွက်စစ်တိုက်တဲ့အခါမှာယန်သူနဲ့တို့သွားပြီးစစ်တိုက်တဲ့အခါမှာယန်သူတွေကတို့ကြွေးကြော်တဲ့အတန်ကိုကြားတဲ့ခါလေးဖိလိတိလူတွေကလန့်ကြတယ်။ဟာတဲ့ငါတို့နဲ့တိုက်မဲ့ဣသရေလလူမျိုးတွေဘက်မှာဘာသူရှိလဲဆိုတော့တဲ့ထာဝရဘုရားရှိတယ်တဲ့ယန်သူတွေကရေးလဲကြောက်ကြတယ်။ယန်သူတွေကရေးလဲကြောက်ကြပင်မဲ့တကယ်လဲစစ်တိုက်ကိုဘသူရှုံးလဲဆိုတော့ဣသရေလလူမျိုးတွေကစစ်ရှုံးသွားတယ်။ဒီမှာကျွန်တော်မြင်စေချင်တယ်။ Israel လူမျိုးတွေကစစ်တိုက်တဲ့အခါလက်နက်အင်အားနဲ့ပဲမသွားဘူး။ဗရိညင်တစ်တာနဲ့သွားတယ်။သူတို့ကောင်းကောင်းသိတယ်။ငါတို့စစ်တိုက်တဲ့အခါမှာငါတို့ကရုပ်လောကနဲ့ပဲတိုက်လို့ပြောင်ငါတို့ဝိညာဉ်လောကမှာရှိတဲ့ငါတို့အောင်ပွဲခံစေမဲ့စစ်မှုဟာငါအတာဆိုတဲ့ထာဝရဘုရားငါဘက်မှာရှိဖို့လိုအပ်တယ်။ဒါကြောင့်သူတို့ကောင်းကောင်းသိတယ်။စစ်တိုက်တဲ့အခါမှာလက်နက်အင်အားသူတို့ရဲ့ဒီနေ့စားရီသူတို့ရဲ့ဗလာတွေခွန်အားတွေနဲ့သူတို့မသွားဘဲနဲ့ဖရာသခင်ရဲ့ဗရိညင်တစ်တာဆိုတဲ့ဖရာရဲ့ဘုန်းတော်နဲ့သွားတယ်။တင်းအတ္တတာမှာလဲကျွန်တော်သိစေခြင်းတယ်။စီးပွားရေးပဲလှုပ်လှုပ်နိုင်ငံရေးပဲလှုပ်လှုပ်စစ်ပဲတိုက်တိုက်ဘာပဲလှုပ်လှုပ်တင်းဘဝမှာဝိညာဉ်လောကမှာရှိတဲ့ဗိသိက်ရှိတဲ့ဆရာတွေရဲ့အကူအညီလိုအပ်တယ်။ဗိသိက်ရှိတဲ့ဝိညာဉ်ခေါင်းဆောင်တွေရဲ့အကူအညီအောက်မှာစက္ကတ်ချင်းရဲ့အောက်မှာသွားမှအောင်မြင်ခြင်းရမယ်ဆိုတော့ကျွန်တော်သိစေခြင်းတယ်။ဘာကြောင့်လဲဆိုတော့ဗရိညင်တစ်တာမပါဘဲနဲ့တင်းတိုက်ပွဲကိုမဝင်ပါနဲ့။တင်းရဲ့အနာဂတ်ကိုအသင်းတော်ရဲ့ဗိသိက်ဖခင်ရဲ့မျက်မှောက်တော်ဖခင်ရဲ့ဘုန်းတော်ဗိသိက်ချင်းရဲ့အောက်မှာမတွားဘဲနဲ့အနာဂတ်ကိုစီးပွားရေးလည်းမလုပ်ပါနဲ့ဘာမှမလုပ်ပါနဲ့ဖခင်ရဲ့ဗိသိက်နဲ့ပဲတွားပါလို့ပြောပြခြင်းတယ်ယောရှုကအာမလက်တွေနဲ့စစ်တိုက်တဲ့အခါထွက်မြောက်ဝအခန်းကြီး18မှာအာမလက်တွေနဲ့စစ်တိုက်တဲ့အခါ "तू ဟာတောင်အောက်မှာစစ်တိုက်တယ်ဒါပေမဲ့တောင်ပေါ်မှာဘသူကလက်မြောက်ထားလို့ဆိုမောရှေကလက်မြောက်ထားတယ်မောရှေကလက်ညောင်းလို့အောက်ကိုချလိုက်လို့ရှိရင်အောက်မှာယောရှုကစစ်ရှုံးတယ်ဒါဆိုယောရှုရဲ့စစ်ပွဲကဘာနဲ့ပတ်သက်မှုရှိလဲဆိုဝိညာဉ်လောကတိုက်ပွဲနဲ့ပတ်သက်မှုရှိတယ်။ကျွန်တော်သင်ဟာဝိညာဉ်လောကအကူအညီကိုသင်မတောင်းဘူး။ဝိညာဉ်လောကမှာသင်တို့တိုက်ပွဲဝင်မဲ့သူတွေရှိမှသင်ဟာစက္ကန့်အံ့နံမှုမရှိဘဲနဲ့
ဟာဒီစီးပွားရေးကငါလှုပ်လို့အောင်တာပါငါလှုပ်လို့ငါအောင်မြင်တာပါငါဒီတိုက်ပွဲကငါဘာငါကြိုးစားလို့အောင်မြင်တာပါလို့တင်ကိုကိုကိုအဟုတ်ကြီးထင်ပြီးတင်သွားတိုက်မယ်ဆိုရင်တော့တင်စစ်ရှုံးသွားလိမ့်မယ်။ဘာကြောင့်ဆိုတင်အဲ့တိုက်ပွဲအောင်ဖို့အတွက်ဝိညာဉ်လောကရဲ့အကူအညီလိုအပ်တယ်။ဘာကြောင့်ဆိုစစ်မှုဟာငါအတာဖို့ဘုရားသခင်ရဲ့အတာဖြစ်တယ်။ဟာလေလုယာဘုရားသခင်ဘက်ကလည်းပြောတယ်စစ်မှုဟာတင်အတာဖို့ငါအတာဖြစ်တယ်။ဒါဆိုဘလို့တိုက်ရမလဲ။ကိုတော်ပဲတိုက်ကျွန်တော်လည်းကိုကကိုစီးပွားရေးလုပ်မယ်ကိုလည်းကိုကကိုကကိုတိုက်เสียရှိတိုက်အဲ့လိုမဟုတ်ဘူး။ဘုရားသခင်ထံမှာတင်လာစက္ကန့်ကိုတော်ဒီတိုက်ပွဲကျွန်တော်တိုက်မှာမဟုတ်ဘူးဒီတိုက်ပွဲဒီကိုတော်ဗိတ်သိမ့်ထားတဲ့အသင်းတော်ရဲ့ဗိတ်သိမ့်ကိုတော်ရဲ့ဖခင်ရဲ့မျက်မှောက်တော်ဘုန်းတော်အပြည့်ကျွန်တော်တိုက်မယ်ဒါဆိုရန်သူတွေကျွန်တော်တို့မနိုင်နိုင်ဘူးကောင်းကောင်းသိတယ်ယောရှုတိုက်ပွဲနိုင်တာအပေါ်မှာမောရှေလက်မြောက်လို့ဖြစ်တယ်မောရှေလက်မမြောက်ဘူးမောရှေစုမတောင်းရင်သင်လုံးဝတိုက်ပွဲအောင်မှာမဟုတ်အကြောင်းသင်ရဲ့တိုက်ပွဲအောင်တိုင်းအောင်တိုင်းမှာသင်ဘာကိုတတိယဖို့လို့လဲဆိုငါ့ကိုအနောက်မှာလက်မြောက်ပေးတဲ့သူရှိတယ်ဆိုတော့တတိယဖို့လိုအပ်တယ်ငါ့ကိုလက်မြောက်ပေးနေတဲ့ခေါင်းဆောင်ရှိတယ်။ငါ့ကိုလက်မြောက်ပေးနေတဲ့အသင်းတော်ရှိတယ်။ဒါကြောင့်ငါဟာတိုက်ပွဲအောင်တိုင်းအောင်တိုင်းမှာဒီတိုက်ပွဲရဲ့အောင်ခြင်းရဲ့အကျိုးရလဒ်တွေကိုငါ့ကိုလက်မြောက်ပေးတဲ့အသင်းတော်ရှိငါပြန်သွားမယ်။ငါ့ကိုလက်မြောက်ပေးတဲ့ခေါင်းဆောင်တွေရှိငါပြန်သွားမယ်။ဒါကြောင့်ဆိုဒီရလာတဲ့ကောင်းကြီးမင်္ဂလာငါတိုက်လို့အောင်တာမဟုတ်ဘူး။ငါလုံနိုင်လို့အောင်ခဲ့တာမဟုတ်ဘူး။ငါ့ကိုနောက်ကွယ်ရာကမတ်တရက်ပေးတဲ့သူလက်မြောက်ပေးတဲ့သူဒူးထောက်ပေးတဲ့သူတွေရှိလို့ငါအောင်ပါတယ်ဆိုတဲ့ယနေ့နားလေဘူးကတော့တင့်တယ်မှာရှိဖို့အတွက်လိုအပ်တယ်။ဒါကြောင့်ဘုရားသခင်ကဘာပြောလဲဆိုတော့ခါနန်ပြည်ကိုတိုက်တဲ့အခါမှာခါနန်ပြည်ကိုသူတို့နိုင်သွားတဲ့အခါမှာပထမဦးဆုံးတိုက်တဲ့မြို့ကဘာမြို့လဲဆိုတော့ယေရီခေါမြို့ဖြစ်တယ်။အဲ့ဒီယေရီခေါမြို့ကိုနိုင်တဲ့အခါဘုရားသခင်ကဘာပြောဆိုဒီယေရီခေါမြို့ဟာတမြို့လုံးမှာရှိတဲ့ပထမဦးဆုံးအဦးသီးမြို့ဖြစ်တယ်။ဘုရားသခင်ကဘာပြောလဲအဲ့ဒီအဦးသီးကတော့ဒီတိုက်ပွဲကိုတိုက်တာမင်းတိုက်လို့အောင်တာမဟုတ်ငါတိုက်ပြီးလို့ငါပါလို့အောင်တယ်ဆိုတော့ပရိညင်အနေနဲ့သစ္စာအနေနဲ့ဘာဖြစ်ရမလဲဆိုတော့အဲ့ဒီကောင်းကြီးတွေအားလုံးဒီဒီဒီတိုက်ပွဲတိုက်တဲ့ကမြို့တွေအားလုံးမင်းတို့ပိုင်ရမှာဒါပေမဲ့ယေရီခေါမှာရှိတဲ့အရာခက်သိန်းကိုတော့ငါအတွက်အူးသီးအနေနဲ့ဘာလုပ်ရမလဲစက္ကန့်အဲ့ဒါဘာလုပ်ရမလဲတစ်မျိုးလုံးကိုဖျက်ဆီးရမယ်ယေရီခေါမှာရှိတဲ့အရာဘာတစားပလာကိုကမှမသိမ်းထားရအောင်ယေရီခေါမှာရှိတဲ့ဘယ်အရာခက်သိန်းကိုကမှမသိမ်းထားပဲရှင်းရှင်းဖျက်ဆီးရမယ်လို့ဘုရားမှာပင်မဲ့အာခံဆိုတဲ့သူကဘာဘူးလုံးဝတ်လုံးကိုမလုပ်ထားလို့ဆိုကြိုက်လို့ဆိုပြီးမြေကြီးထဲမှာဟွက်ပြီးတင်းတာလေ။ဒါကြောင့်မလို့နောက်တစ်မျိုးကိုသွားတိုက်တော့ဆစ်ရှုံးတယ်။တော့တင်းရဲ့အနာကက်မှာနောက်ထပ်ခရီးစဉ်တွေတင်းမှာရှိသေးတယ်။နောက်ထပ်အနာကက်တွေရှိသေးတယ်။အဲ့တိုက်ပွဲတွေတင်းအောင်ဖို့အတွက်တင်းကိုဖျားသခင်အောင်ပွဲခံစေတဲ့အရာတွေကိုဖျားရှိမှမဖွက်ထားဖို့လိုအပ်တယ်။ဖျားရဲ့အထံကိုပြန်လှည့်လာဖို့လိုတယ်။တင်းနောက်ကွယ်မှာလက်မြောက်ပေးတဲ့သူတွေရှိတယ်၊ဆူတောင်းပေးတဲ့သူတွေရှိတယ်၊အသင်းတော်ရှိတဲ့ခေါင်းဆောင်တွေရှိတယ်။အဲ့ဒီနေရာကိုတော့သင်ဟာဘာပြန်လှုပ်ထပ်ဖို့လိုလဲဆိုတော့သင်စွန့်ကြဲပေးကန်တက်ဖို့တော့လိုအပ်တယ်ဆိုတာကိုတော့ကျွန်တော်နားလည်စေချင်တယ်ကျွန်တော်ဒီနေ့မှာအသင်းတော်အကြောင်းဝေငှရင်းနဲ့အသင်းတော်နဲ့သင်တဲ့ကြားထဲမှာဘလို့တွာလာရမလဲဆိုတဲ့ဟာလေးကိုနားလည်စေချင်တယ်အကြောင်းဒီမှာအခုဘာတွေ့ရလဲဆိုတော့ပရိညင်တက်တာတည်တဲ့သူဟာအခုဘာရှိလဲဟော့ပနီနဲ့ဖိနဟာစစ်တိုက်မဲ့နေရာမှာပရိညင်တက်တာနဲ့သူတို့တွားတိုက်ကြတယ်မဖြစ်ချင်တော့ဒီစစ်ပွဲကပရိညင်တက်တာပါပြီမဲ့ရှုံးသွားတယ်ရှုံးသွားတယ်ဒါကြောင့်လည်းအရန်အရေးကြီးတယ်စမူဟာဖျားတာလို့ပြောပေမဲ့တင်ဆက်ကတဲ့အသိန်းတော်ဟာအဲ့ဒီမှာဆက်ကတဲ့ခေါင်းဆောင်အမှုတော်ဆောင်ပရိညင်တစ်တာကိုထမ်းနဲ့ဖျားရဲ့ဘိတ်သိမ့်ချင်းနဲ့ဘုံတော်ကိုထမ်းနဲ့ဓမ္မအမှုတော်ဆောင်နဲ့တင်းအုပ်ဆရာနဲ့ခေါင်းဆောင်ကတော့တန့်ရှင်းတဲ့အတ္တတာမှာကျင်လည်တဲ့သူတော့ဖြစ်ဖို့လိုတယ်တန့်ရှင်းတဲ့အတ္တတာမှာမကျင်လည်တဲ့သူနဲ့သွားဆက်ကလိုက်ရင်တော့စစ်ရှုံးမှာပဲကျောင်းတင်ဆက်ကတဲ့အသိန်းတော်တင်ပါဝင်တဲ့နေရာဟာဖျားရဲ့ဘိတ်သိမ့်နဲ့ဘုံတော်နဲ့တကယ်သွားလာတဲ့သူဖြစ်ဖို့လိုတယ်ဒီမှာဘာဖြစ်လဲဆိုတော့ဟော့ပနီနဲ့ဖိနဟတ်ဟာပရိညင်တစ်တာကိုထမ်းပေမဲ့ဒီမှာခုနကျွန်တော်တို့ဖတ်ခဲ့တယ်သူတို့နှစ်ယောက်ရဲ့အတ္တတာဟာမတန့်ရှင်းဘူးသူတို့နှစ်ယောက်ရဲ့အတ္တတာဟာမဖြောင့်မတ်ဘူးဒါကြောင့်ဘာဖြစ်လဲဆိုတော့စစ်တာသွားတိုက်တယ်ပရိညင်တစ်တာသာပါလာတယ်စစ်တိုက်တော့စစ်ရှုံးသွားတယ်ဘာလို့ရှုံးလဲဆိုရင်မတအတ္တတာမတန့်ရှင်းနဲ့မဖြောင့်မတ်တဲ့သူတွေကပရိညင်တစ်တာကိုတည်တဲ့အတွက်အတ္တတာမှာစစ်ရှုံးသွားတယ်ဆိုတော့တွေ့ရပါတယ်အကြောင်းကျွန်တော်တို့အတ္တတာထဲမှာသင်ဟာဘုံတော်ကိုတည်ဆောင်ခြင်းနဲ့ဘုံတော်ကိုထမ်းခြင်းနဲ့ဆိုရင်ကျွန်တော်တို့အတ္တတာဟာဒီနေ့ဖြောင်းမှချင်းထဲမှာသွားလာပါတန့်ရှင်းချင်းထဲမှာသွားလာပါတင်းကိုတိုင်းနဲ့တင်းရဲ့စစ်မှုတွေမှာတင်းရဲ့တိုက်ပွဲတွေမှာအောင်ပွဲရခြင်းနဲ့တင်းဆက်ကတ်တဲ့အသင်းတော်တင်းကိုလက်မြောက်ပေးတဲ့အသင်းတော်ဟာတကယ်တကိုးပါပြီးဗိသိက်ပါတဲ့အသင်းတော်ဖြစ်စေခြင်းနဲ့ဆိုရင်တော့တင်းပါဝင်တဲ့အသင်းတော်ကလူတွေဟာတကယ်ကိုဖျားနဲ့သွားလာတဲ့သူတွေဖြစ်ရပါမယ်တကယ်ဆူတောင်းတဲ့သူတွေဖျားနဲ့တကယ်အချိန်ပေးတဲ့သူတွေတကယ်အစာရှောင်ခြင်းရှိတဲ့တကယ်ကိုဖျားနဲ့သွားလာတဲ့အတ္တတာတန့်ရှင်းချင်းထဲမှာသွားလာတဲ့လူတွေတော့ဖြစ်ဖို့လိုပါတယ်ဖះเจ้าဖြင့်ပြီးရောငါဖះเจ้าတွေ့တာနဲ့ငါအကုန်ဆက်ကတ်မယ်အဲ့လိုမျိုးမဟုတ်ပါဘူးတကယ်ဖះနဲ့တွားလာတဲ့ပရိညင်တစ်တာကိုထမ်းတဲ့သူဘယ်သူလဲဆိုတာတော့အကင်းပပနဲ့နားလည်ဘူးတော့လိုအပ်ပါတယ်ဆိုတာကိုတော့အားလုံးနားလည်စီချင်နောက်တစ်ချက်ကျွန်တော်ပြောပြမယ်အဲ့ဒါကတော့ဘာလဲဆိုလို့ရှိရင်နံပါတ်10ဖြစ်တယ်
နံပါတ်30အချက်ကတော့ဘာလဲဆိုရင်အခန်းကြီး3အငယ်13မှာဖြစ်တယ်အခန်းကြီး3အပိုက်ငယ်13မှာအဲ့အခန်းကြီး3ငယ်13မှာဘာလဲဆိုတော့သူငယ်ရှမွေလာဒီအေလိရှေတွင်ထာဝရဘုရား၏အမှုတော်ကိုဆောင်ရွက်လေ၏ထိုကာလ၌ထာဝရဘုရား၏နှုတ်ကပတ်တော်နည်းပါတယ်တဲ့ကြည့်ကြည့်ဘုရားအိမ်တော်မှာဘာနည်းလဲနှုတ်ကပတ်တော်နည်းတယ်ထင်ရှားတဲ့ယူပါယုံမရှိတဲ့အငယ်နှစ်မှာတယံယောဂအေလိဒီမိမိအိယာ၌မိမိနေရာ၌အိတ်လျက်သူ၏မျက်စိမှုန်သောကြောင့်မမြင်နိုင်သည့်ကာလဘုရားသခင်၏တစ်တာတော်ရှိရာထာဝရဘုရား၏အိမ်တော်၌မီးခွတ်မသိမီအဲ့ဒါမနောရမီးတိုင်မနောရမီးတိုင်မီးခွတ်မသိမီရှမွေလာဒီလည်းအိတ်လျက်ရှိသောအခါထာဝရဘုရားသည်ရှမွေလာကိုခေါ်တော်မူ၍ဘုရားဘုသူခေါ်လဲဆိုရှမွေလာကိုခေါ်တယ်။ဘာတေတော့မလဲဆိုမီးခွတ်တေတော့မယ်အိမ်တော်ဟာ။အိမ်တော်ဟာမီးခွတ်တေတော့မယ်အိမ်တော်မှာထင်ရှားတဲ့ vision မရှိဘူး။အိမ်တော်မှာဘုရားသခင်ရဲ့ prophetic vision မရှိဘူး။အိမ်တော်က prophetic vision အိမ်တော်က television ပဲရှိတယ်။တချို့အမှုတော်ဆောင်တွေက television ပဲကြည့်တယ်။ရုပ်ရှင်ပဲကြည့်တယ်။ကျမ်းစာမဖတ်ဘူး။တချို့အမှုတော်ဆောင်တွေရုပ်ရှင်ပဲကြည့်တယ်ကျမ်းစာမဖတ်ဘူး။လုပ်ငန်းအရာတာဝန်အရာသာအမှုတော်ထမ်းဆောင်တယ်ဘုရားသခင်ကဒီနေ့television ကိုဖယ်ပြီး prophetic vision ကိုဘုရားကနေရာပေးတော့မယ်။ဘုရားအတန်မကြာနှုတ်ကပတ်တော်မရှိယူပါယုံမရှိတဲ့သူဘုရားဖယ်မယ်။ဘုရားဘသူတွေကိုအစားထိုးတော်မလဲဆိုတော့ယူပါယုံရှိအတန်တော်ကြားပြီးဘုရားအတွက်ဆက်ကတဲ့ generation ကိုဘုရားအစားထိုးတော်မယ်။ကျွန်တော်ယုံကြည်တယ်။ဒီ2020ဒီ corona virus ကပ်ရောဂါကာလပြီးတဲ့နောက်ပိုင်းမှာအသင်းတော်တွေရဲ့ဝိညာဉ်ရေးရ movement ကြီးပြောင်းသွားလိမ့်မယ်။အဲ့ဝိညာဉ်ရေး movement ကြီးကဘာလဲကျွန်တော်တို့ဒီမှာကြည့်ကြည့်အေးလီတို့လိုနှုတ်ကပတ်တော်မဖတ်ယူပါယုံမရှိသူ့သားတွေလိုအိမ်မှာရှိတဲ့မိကွက်ကိုစီမဖြစ်ဝိညာဉ်တော်နဲ့မသွာလာဖျားအတန်မကြာကျန်းစာမဖတ်စုမတောင်းအစာမရှောင်ဖျားနဲ့လုံးဝမသွာလာတဲ့ generation တစ်ခုဟာပြုတ်ကျကြံခဲ့ပြီးတော့ဖျားအတွက်ဆိုဘာမဆိုလုံးမဲ့ generation ဖျားအတွက်ဆိုဘာမဆိုစက်ကမဲ့ generation တစ်ခုဖျားပေါ်ထွက်လာစေလိမ့်မယ် transition ဖြစ်တယ်ဒီမှာ transition စဖြစ်တယ်အဲ့ဒါလည်းအခုဒီမှာဘာတွေ့ရလဲအေးလီဟာဘာကြောင့်ဖခင်သူတို့ဖယ်ပြီးရှမွေလာကိုအစားထိုးရလဲဆိုတော့သူ့သားသမီးတွေကိုမဆုံးမလို့ဖြစ်တယ်သားသမီးတွေကိုမဆုံးမလို့ဖြစ်တယ်ဒါကြောင့်ကျွန်တော်ပြောပြချင်တယ်တင့်အသင်းအုပ်ဆရာဟာတင့်ကိုဆုံးမတဲ့အခါဝမ်းမြောက်ပါအတိတ်ပဲပါလေတင်တို့မျိုးဆက်တင်တို့ generation ဖခင်ဆက်သုံးဦးမယ်မအေးလီဟာသူ့သားသမီးတွေမဆုံးမဘူးခုနကျွန်တော်တို့ဖတ်ခဲ့တယ်ဘလို့ဆုံးမလဲငါသားတို့အဲ့ဒါမကောင်းဘူးတကယ်တော့ချက်ချက်ဆုံးမပါပြင်းရတော်ကိုပြင်းပြင်းထန်ထန်ဆုံးမပါဘာမဲ့သူဟာဘာဖြစ်လဲလုံးဝမဆုံးမဒီလိုပြင်းရကိုမပေးတဲ့အတွက်ဘုရားသခင်ကဘာလုပ်ရလဲဆိုတော့ဒီ generation ကိုဖယ်ရတယ်ကျောင်းတင်ဟာဣတရီလာနိုင်ငံရဲ့ဘုံအတရေတိဘုရားရဲ့အိမ်တော်နဲ့အများကြီးဆိုင်တယ်ကျောင်းတင်မိသားစုတင်ရဲ့နိုင်ငံတင်ရဲ့အတ္တအရာခက်သိန်းကောင်းချီးရဖို့ဘေးနိုင်ဘေးနေရာမှာအရင်ဆုံးဘုရားဘုံထွန်းလင်းဖို့လို့လို့ဆိုတော့ဘုရားအိမ်တော်မှာအရင်ဆုံးစက္ကန့်ပဲသူရှိဖို့လိုတယ်ဖုရားအိမ်တော်မှာပူဇော်တက်ကားရှိဖို့လိုတယ်ဖုရားအိမ်တော်မှာတကယ်ကိုဖုရားရဲ့ကောင်းကြီးမင်္ဂလာနဲ့ပြည့်ပြီးယူပါယုံနဲ့ပြည့်ပြီး prophetic instruction တွေတကယ်သင်ဘောကိုလမ်းညွှန်နိုင်တဲ့ယူပါယုံနဲ့ပြည့်တဲ့အသင်းတော်ဖြစ်ဖို့လိုတယ်အမေဒီအသင်းတော်ကအခုဘာဖြစ်နေလဲယူပါယုံမရှိဘူးမိကွက်မရှိတော့မိကွက်တည်တော့မယ်ဒီသင်တော်အမှုတော်ကောင်မရှိဘူးနှုတ်ကပတ်တော်လည်းမရှိဘူးနှုတ်ကပတ်တော်နဲပါတဲ့ကျမ်းစာတွေလည်းမဖတ်တော့ဘူးအမေဖုရားကဘာဖြစ်ပြီလဲဆိုတော့လုံးမဲ့ generation ပြင်ဆင်တယ် hallelujah အဖုရားကဘာကြောင့်ရှမွေလာနဲ့ဘာကြောင့်ဟာနာရဲ့သားဖြစ်တဲ့ရှမွေလာကိုဘာကြောင့်လာမဲ့အနာဂတ်တိုင်းပြည်ရဲ့ prophet အနေနဲ့ရွေးချယ်တာလဲဘာကြောင့်ဖျားသခင်ကအေးလီတို့ generation မရွေးချယ်လဲခုနကျွန်တော်တို့သိပြီဖျားနဲ့ပတ်သက်ရင်မပြတ်သားဘူးမဲ့ဖျားသခင်ကဘာကြောင့်ဟာနာရဲ့သားကိုတိုင်းပြည်ရဲ့ခေါင်းဆောင်အနေနဲ့ရွေးချယ်လဲဖျားနဲ့ပတ်သက်ရင်ပြတ်သားတယ်တကယ်တော့ तू အဲ့ဒီဖျားအိမ်တော် तू သွားတာ तू အိမ်မှာလိုတဲ့အရာအတွက်ဆူတောင်းဖို့သွားတာဒါပေမဲ့ तू ကပြစ်သားတယ်ဖျားအိမ်တော်မှာဘာလိုလဲတစ်ချက်ပဲမြင်တယ်ဖျားအိမ်တော်မှာအနာဂတ်အတွက်အမှုတော်ဆောင်မရှိဘူးဒါကို तू မြင်တာနဲ့ပြက်ပြက်သားသားကိုတော့ကျမအိမ်မှာကလေးရတာမရတာအရေးမကြီးဘူးကိုတော့အိမ်မှာကလေးလိုနေတယ်ကျမပေးပြရစီကျမပေးပြရစီ तू စက်ကတ်တဲ့အတွက်ဖျားကဟာနာရဲ့တာရှမွေလာကိုတိုင်းပြည်ရဲ့ခေါင်းဆောင်အနေနဲ့အသုံးပြုတယ်။တင်းအသက်တာမှာလည်းဒီနေ့ဖခင်အိမ်တော်မှာ volunteer တင်လှုပ်ဖို့လိုအပ်နေတယ်။ဒီနောက်ဆုံးသောကာလရဲ့အနာဂတ်ရဲ့노ထားမှုလုပ်မဲ့အေးဝင်ကလေးတရားဟောဆရာတွေလိုအပ်နေတယ်။ကိုတော့အဲ့ဒါကျွန်တော်ပဲ။အဲ့ဒါကျွန်မပဲဆိုရင်တော့အဲ့ဒီလူဟာမကြခင်မှာအဲ့ဒီလူရဲ့အတန်ဟာတိုင်းပြည်မှာထွက်လာလိမ့်မယ်။မကြခင်မှာအဲ့ဒီလူရဲ့အတန်ဟာတိုင်းပြည်မှာပေါ်လာလိမ့်မယ်။ဘာဖြစ်လဲအခန်းကြီး3အငယ်ဘယ်လောက်မှာလဲ။အခန်းငယ်19မှာဒီလိုရေးတယ်ရှမွေလာသည်အစဉ်တိုင်းကြီး၍ထာဝရဘုရားသည်သူနှင့်အတူရှိတော်မူသဖြင့်
သူဤစကားတခွန်းကိုမြပြက်စီခြင်းကအခွင့်ပေးတော့မမူရှမွေလာရဲ့စကားတခွန်းမှဘုရားသခင်မပြက်စီဘူးရှမွေလာပြောရင်အကုန်ဖြစ်တယ်ပြီးတခါအငယ်20မှာသူဒီထာဝရဘုရားကြီးပရောဖက်အစ်စ်ဖြစ်ကြောင်းကိုဣသရေလမျိုးသားအပေါင်းတို့ဒီဒံမျိုးမှစရပြီးဗရေရှေဘမျိုးတိုင်အောင်တည်ကြည်တယ်ဣသရေလလူမျိုးတနိုင်ငံလုံးတည်လာကြတယ်ဒီမှာပါဆက်ကြီးလဲအငယ်21မှာထာဝရဘုရားကြီးရှီလောမျိုး၌အထက်ထက်ထင်ရှားတော်မူ၍ဟာခုနာတော်တော့ရှီလောမျိုးမှာထင်ရှားတဲ့ယူပိုင်ကိုမရှိဘူးဒါပေမဲ့အခုရှမွေလခစ်လဲရောက်တော့အထက်ထက်ထင်ရှားတဲ့ယူပိုင်ုံရောက်လာတယ်ထာဝရဘုရားကြီးနှုတ်ကပတ်တော်အားဖြင့်ရှမွေလအားဗျာဒိတ်ပေးတော်မူ၏ရှမွေလ၏စကားသည်လဲဣသရေလအမျိုးတလျှောက်လုံးကိုနှံ့ပြားလေ၏တဲ့ဒါဆိုကြည့်ကြည့်ပါဖခင်အတန်တော်နဲ့ပတ်သက်ပြီးစိတ်မဝင်စားတဲ့ generation တွေထွက်ခွာသွားပြီးနောက်ဖခင်အတန်တော်စိတ်ဝင်စားပြီးယူပါယုံနဲ့ဖခင်ရဲ့ဗိသိက်ခြင်းကိုစိတ်ဝင်စားတဲ့ generation တွေရောက်လာတဲ့နောက်မှာတော့ဘာဖြစ်တော့လဲဆိုတော့ဖခင်ရဲ့ထင်ရှားခြင်းဟာအထက်ထက်ထင်ရှားခြင်းဖြစ်လာမယ်။ကျွန်တော်ယုံကြည်တယ်ဒီ2020ဒီနောက်ပိုင်းမှာဖခင်သခင်ရဲ့အထက်ထက်ထင်ရှားခြင်းကာလရောက်လာမယ်။အဲဒီအတွက်ဆက်ကတဲ့ generation တွေပေါ်လာပါစေ။အထက်ထက်ထင်ရှားတဲ့ generation hallelujah ရှိတဲ့နေရာမှာပြောကြည့်ပါအထက်ထက်ထင်ရှားတဲ့ဖခင်ရဲ့ထင်ရှားခြင်း hallelujah ဖခင်သခင်အထက်ထက်ထင်ရှားမယ်။အဲ့ထင်ရှားခြင်းကိုဧကံမဲ့ generation ကသင်တဲ့ကျွန်တော်ရဲ့ generation ဖြစ်တယ်။ကျွန်တော်တို့ generation ဒီဖခင်ရဲ့အထက်ထက်ထင်ရှားခြင်းကိုဧကံမဲ့ generation ဖြစ်တယ်။အဲ့တော့ဖခင်သခင်ကရှမွေလရဲ့စကားကိုတနိုင်ငံလုံးမှာကြားစီတယ်။ရှမွေလကိုဖခင်သခင်ဟာနိုင်ငံတော်ရဲ့ national prophet အနေနဲ့အသုံးပြုတယ်။ဘာကြောင့်လဲဆိုတော့သူ့ရဲ့မိခင်ဟာအိမ်တော်မှာလိုအပ်နေတဲ့အရာတွေဆက်ကပ်ခြင်းလို့ဖြစ်တယ်။ဒီနေ့ဖခင်ရဲ့နိုင်ငံတော်မှာလိုအပ်နေတဲ့ကဏ္ဍတွေအများကြီးပဲ။သင်ဟာမြင်တတ်မယ်ဆိုရင်တော့အိမ်ကဏ္ဍတဲ့သင်ဆက်ကပ်မယ်ဆိုဖခင်သင်ကိုအဲ့နေရာမှာကြီးစွာအသုံးပြုလိမ့်မယ်။Hallelujah ကျွန်တော်နောက်တစ်ချက်ကိုကျွန်တော်ပြောချင်တယ်အခန်းကြီးနှစ်အငယ်ဘယ်လောက်မှလဲဆိုရင်အခန်းငယ်21တက်မှာကျွန်တော်ဖတ်ပြမယ်ဒီကျမ်းပိုင်ကိုထာဝရဘုရားသည်ဟာနာကိုအကြည့်ရှုကြွတော်မူသဖြင့်သူသည်ပရိသတ်တွေယူ၍သားသုံးယောက်သမီးနှစ်ယောက်တို့ကိုဖွားမြင်၏သူငယ်ရှမွေလသည်ထာဝရဘုရားရှေ့တော်၌ကြီးပွား၏ရှမွေလတော့ဘာလဲဘုရားရဲ့မျက်မှောက်တော်ရောက်ပါတယ်ဟောဒီမှာဘာဖြစ်လဲဆိုထာဝရဘုရားသည်လည်းဟာနာကိုအကြည့်အရှုကြွားတော်မူသဖြင့်ဟာနာကတော့အိမ်မှာကလေးမရှိတာစိတ်မဝင်စားတော့ဘုရားအိမ်တော်မှာဆက်ကတ်တဲ့ကလေးအတွက်ပဲသွားပြုစုတယ်အိမ်တော်ကိုနှစ်တိုင်းသွားတယ်ရှမွေလာလိုတဲ့အင်ဂျီလေးကိုသူတို့ချုပ်လာပြီးယူပေးတယ်ရှမွေလာအသက်ကြီးတာနဲ့မြအင်ဂျီအစ်စ်ကိုယူလာတယ်ဒီမှာဘာတွေ့ရလဲဆိုတော့ရှမွေလာအတွက်ရေးလဲဆက်ကတ်ပြီးတဲ့နောက်မှာဘုရားသခင်ဘာလာလို့တော်လဲဆိုတော့ဟာနာအိမ်ကိုကြွားလာတင်ဟာဘုရားအိမ်ကိုမမှန်ကြွားပါဘုရားမျက်မှောက်တော်မမှန်လာပါဖះလည်းတင့်အိမ်ကိုမမှန်လာလိမ့်မယ်ဟာလေလုယာတင်ဟာဖះအိမ်ကိုတစ္ဆာရှိရှိကြွရင်ဖះလည်းတင့်အိမ်ကိုတစ္ဆာရှိရှိပြန်ကြွလာလိမ့်မယ်ဖះအိမ်ကိုတင်ဟာတစ္ဆာရှိရှိနဲ့တွားရင်ဖះလည်းတင့်အိမ်ကိုတစ္ဆာရှိရှိနဲ့လာလိမ့်မယ်တချို့တွေလေတင့်အိမ်ကိုဖះကြွလာဖို့ရေးလဲမျောလင့်တယ်တခါမှဖះအိမ်ကြောက်တင်မကြွအောင်ဖះအိမ်တော်နဲ့ပတ်သက်တာကြောင့်တခါမှစိတ်မဝင်စားဘူးဖះရဲ့နိုင်ငံတော်နဲ့ပတ်သက်တဲ့လုပ်ငန်းတွေကြောင့်တခါမှစိတ်မဝင်စားမိဘူးဒါပေမဲ့အခုကြည့်ကြည့်ဖျားအိမ်တော်အတွက်စိတ်ဝင်စားခဲ့တဲ့ဟာနာအိမ်ကိုဘယ်သူကစိတ်ဝင်စားလဲဆိုတော့ဟာနာအိမ်မှာဘာလို့နေလဲဖျားပြန်စိတ်ဝင်စားတယ်ဖျားအိမ်မှာဘာလို့နေလဲမြင်တတ်တဲ့သူတွေသင်အိမ်မှာဘာလို့နေလဲဖျားလည်းမြင်လာလိမ့်မယ်အခုဒီမှာဟာနာရဲ့အိမ်မှာကလေးမရှိဘူးဖျားတကယ်မြင်သွားပြီဖျားကလည်းအရင်တော့ကဆူတောင်းတော့ကတော့မမြင်ဘူးအခုမှမြင်တယ်အခုမြင်သွားပြီကြည့်ကြည့်ဘာလို့တော့လဲဟာနာကိုအကြည့်အရှုကြွတော်မူသဖြင့် visitation ဖျားရဲ့ကြွလာခြင်းဘာလို့တော့လဲသူဒီပရိသတ်တွေယူရိတ်သားသုံးယောက်သမီးနှစ်ယောက်ကိုဖွားမြင်လေဤတဲ့သူငယ်ရှမွေလာကြီးတဲ့ထာဝရရှင်တော်ကြီးပွားကြီးသားသုံးယောက်သမီးနှစ်ယောက်စုစုပေါင်းဘယ်နှစ်ယောက်လဲ5ယောက်နံပါတ်5ဆိုတာဒါကျေးဇူးတော်နံပါတ်အတိတ်ပဲပါလေဖျားသခင်အသင်ကိုကျေးဇူးပြုမယ်သင်ဟာဖျားအိမ်တော်အတွက်လိုအပ်တာကိုမြင်တတ်ရင်သင်အသက်တာမှာလိုအပ်တဲ့အရာအတွက်ဖျားကျေးဇူးပြုလာလိမ့်မယ် promotion တွေရောက်လာလိမ့်မယ် promotion တွေရောက်လာလိမ့်မယ်ဒီမှာကြည့်ကြည့်ပါဖះတက်ရောက်ပဲမပေးဘူးအချိန်ချင်းပေးတယ်ကလေး9ယောက်တပြိုင်တည်းအမွှားတွေမွေးလာတာမဟုတ်ဘူးအထိပ်ပဲပါလေဖះအချိန်ချင်းကြွလာတာတယောက်မွေးတယ်နောက်တယောက်တော့ထပ်မွေးတယ်နောက်တယောက်ထပ်မွေးတယ်ဖះအချိန်ချင်းကြွလာတာသင်အိမ်မှာမြုံနေတဲ့အရာတွေဖះအချိန်ချင်းဖွင့်လာတော့မယ်အချိန်ချင်းပွင့်လာတော့မယ်ဟာလေလုယာယေရှုနာမနဲ့အဲ့ဒီကောင်းကြီးကိုဆေလွတ်တယ်သင်အိမ်မှာမြုံနေတယ်ဒါပေမဲ့ဖះခင်အချိန်ရှုကြွလာခြင်းလာတော့မယ်အဲ့အချိန်ရှုကြွလာခြင်းလာရင်တချိန်ပဲမလာဘူးတချိန်လာပြီးပျောက်သွားမယ်ဖះမဟုတ်ဘူးလာရင်ခဏခဏလာမှာဖះဟာလေလုယာငါးချိန်တွေ့ရတယ်ဒီမှာဘုရားသခင်ရဲ့အကြည့်ရှုကြွလာခြင်းတွေယေရှုနာမနဲ့ခံစားရပါစေလို့ prophet ပြုတယ်ဟာလေလုယာအဲ့ဘုရားသခင်ဟာသင်ဟာဘုရားအိမ်တော်အတွက်မြင်တတ်ရင်ဘုရားသင်အိမ်တော်အတွက်မြင်တတ်လိမ့်မယ်နောက်ဆုံးတစ်ချက်ကျွန်တော်ပြောပြီးအဆုံးသတ်မယ်ဒီနောက်ဆုံးအချက်ကတော့
ဒီနောက်ဆုံးချက်ကဘာမှလဲဆိုရင်အခန်းကြီး၄အငယ်ဘယ်လောက်မှလဲဆိုလို့ရှိရင်အခန်းငယ်27မှာအခန်းကြီးလေးအပိုင်းငယ်27မှာဒီမှာဘာတွေ့ရလဲဆိုကျွန်တော်ねဒီကျမ်းပိုက်ကိုဖတ်ကြည့်ရအောင်တပံဖျားသခင်ဤတစ်တာတော်သည်ရန်သူလက်သို့ရောက်တော်ကြောင်း၎င်းမိမိရောက်ကမှနှင့်လင်အမှုလင်အမှုကြောင်း၎င်းဣတရေလဘုံပျောက်ခဲ့ပြီဟုဆိုလျက်ထိုသူငယ်ကိုဣခပုတ်အမည်ဖြင့်မှဲ့လေ၏ဒီမှာဘာဖြစ်လဲဆိုလို့ရှိရင်တားနှစ်ယောက်ရှိတယ်အဲ့တားနှစ်မယားဘလို့ခေါ်လဲဆိုလို့ရှိရင်သူ့ချွေးမှာဖိနဟဲ့ဤမယားသည်အေးလီမှာတားနှစ်ယောက်ရှိဟောဖိနိနဲ့ဖိနဟဲ့ဒီနှစ်ယောက်ကစိုးတယ်ခုနကကျွန်တော်ပြောခဲ့ပြီမတန့်ရှင်းဘူးသူတို့နှစ်ယောက်တည်တဲ့အခါမှာဖိနဟဲ့မှာမယားရှိတယ်အဲ့မယားရဲ့ကလေးကမွေးလဲမွေးလာတော့သူ့ရဲ့မယားကနာမည်ဘယ်လိုပေးလဲဆိုအဲ့ကလေးကိုဣခပုတ်လို့နာမည်ပေးလိုက်တယ်အင်္ဂလိပ်လိုဆိုရင် I ခပုတ်ခပုတ်ကအဓိပ္ပာယ်ဘုံတော် glory ပေါ့ဘုံတော်ဣခပုတ်ဆိုတဲ့အဓိပ္ပာယ် no glory ဒီသားရဲ့နာမည်ကဘာလဲဆို no glory ဘာကြောင့်လဲဆိုတော့အေလီရဲ့သားရဲ့ generation လက်ထက်မှာဖျားဘုံပျောက်သွားတယ်ဣသရေလနိုင်ငံမှာဖျားဘုံတော်မရှိတော့ဘူးဘာကြောင့်လဲဆိုတော့ဖျားဘုံတော်မြတ်မောက်ပရိညင်တက်တာဟာတခြားနိုင်ငံကိုတည်သွားပြီဖိလိတိလူတွေကမသွားပြီဒါကြောင့်မလို့သူတို့နာမည်ဘယ်လိုပေးလဲဆိုဒီမွေးလာတဲ့ကလေးကိုကဲငါတို့ generation ကတော့ပရိညင်တက်တာထမ်းတဲ့ generation တော့မဟုတ်တော့ဘူးငါတို့ generation ကတော့ no glory ဘုံတော်မရှိတဲ့ generation ဣခပုတ်ဖခင်ရဲ့မြတ်မောက်တော်ပျောက်သွားတဲ့ generation မကျွန်တော်ဒီနေ့မှအားပေးခြင်းနဲ့သင်နဲ့ကျွန်တော်ရဲ့ generation ကဣခပုတ် generation မဟုတ် no glory မဟုတ်ဣခပုတ်ကိုကြည့်ကြည့်လိုက်လူတွေ့ရင်သူ့လူတွေကဘယ်လိုခေါ်လဲဣခပုတ်ဟေးဟိုမှာဣခပုတ်လာပြီဣခပုတ်လာပြီဣခပုတ်ဆိုဘာလဲ no glory သင်အဲ့လိုအခေါ်ခံခြင်းလားမခေါ်ခံခြင်းဘူးကျွန်တော်လည်းအခေါ်မခံခြင်းအဲ့တော့ကျွန်တော်တို့အိမ်တော်အတွက်ဆက်ခဲ့ရအောင် hallelujah ကျွန်တော်တို့အိမ်တော်ကိုဣခပုတ်လို့မခေါ်ခြင်းဘူး DUMC ဣခပုတ်မဖြစ်ခြင်းဘူး DUMC ကဖူရာ glory Shekinah glory ခပုတ် glory ဣခပုတ်မဟုတ်ဘူး no glory မဟုတ်ဘူးဒီ UMC ကဘုံတော်နဲ့ပြည့်တဲ့နေရာဖြစ်တယ်။ဘာကြောင့်လဲဆိုတော့ဒီ generation တွေအကြောင်းဖြစ်တယ်။ဒီမျိုးဆက်တွေအကြောင်းဖြစ်တယ်။ဒီအသင်းတော်သည်ဤခပုတ်လုံးဝမဖြစ်ရအောင်။ဗရိညင်တက်တာဆက်ထမ်းခွင့်ရမယ်။အဲကြောင့်ဗရိညင်တက်တာထမ်းမဲ့ generation တွေအတ္တတော်ကိုဆက်ကရအောင်။အတ္တတော်တန်ရှင်းရအောင်။အတ္တတော်ပြင်ဆင်ရအောင်။ရေးလေပေးအဆမ်းမှာရေးလေဆက်ကဆမ်းမှာရှမွေလာ generation ပဲဖြစ်ဆမ်းမှာ။ကျွန်တော်တို့ကဤခပုတ်မဟုတ်။ထမ်းစရာတက်တာပျောက်သွားတဲ့ generation မဟုတ်။ထမ်းစရာဗိတ်တိတ်ချင်းပျောက်သွားတဲ့ generation မဟုတ်။သင်စဉ်းစားကြည့်ပါရှမွေလာဘိမှန်တော်ရောက်တဲ့အခါဘိမှန်တော်မှာယူပါယုံမရှိတော့နှုတ်ကပတ်တော်မရှိတော့ဗျာဒိတ်ယူပါယုံနဲ့ပျောက်ပြီးစထရီမီခွက်ကလည်းမီးတေသွားပြီသူစဉ်းစားမယ်ဒါဣခပုတ်ပဲ no glory ဒီအိမ်တော်ဟာ no glory အမေရှမွေလာစဉ်းစားတယ် no glory မဖြစ်ရအောင်သင်ကြားဘူးမှာပါစမစ်ဝေကေဝါခိကဘုံတော်နဲ့ပြေးသွားတယ်တေတဲ့သူတွေအများကြီးပြန်ထားတယ်လူတေတွေပြန်ရှင်တယ်ဆူတောင်းတဲ့အခါဂျွန်ဂျီလေးခင်မှာကဘာပေါ်မှာကက်ယောဂကြီးရောက်လာတဲ့ကအဲ့ဒီဗိုင်းရပ်စ်ကိုမလုပ်ခိုင်းနဲ့အဲ့ဒီဗိုင်းရပ်စ်နဲ့ကဘာမှာရှိလူတွေအများကြီးတေပြီးအထူးသဖြင့်အာဖရိကမှာအများကြီးတေတယ်မဲအဲ့ဒီဗိုင်းရပ်စ်ကိုဂျွန်ဂျီလေးပါလုပ်တယ်လက်ဖွားပေါ်တင်တယ်လက်ဖွားပေါ်မှာတင်ပြီးတော့ဒေါက်ဆရာဝန်တွေကိုမိုက်ခရိုစကုပ်နဲ့စစ်ခိုင်းတယ်လက်ပေါ်မှာရှိတဲ့ဗိုင်းရပ်စ်ပဲတေတယ်လူမတေသွားဘူးဗိုင်းရပ်စ်တေသွားတယ်အဲ့ဒါ full of glory ဘုံတော်နဲ့ပြည့်နေတဲ့ generation တွေပဲမာလေတင်နေကျွန်တော်ဖြစ်တယ်ပြန်လာမယ်ကျွန်တော်တို့ပြန်လာမယ်ဣခပုတ်ရဲ့အထိပ်ပြန် no glory ကျွန်တော်တို့ကဣခပုတ်မဟုတ်ဘူးဒါကြောင့်ကျွန်တော်တို့အကောင်းဆုံးအသက်ရှင်မယ်အကောင်းဆုံးဖျားအတွက်ယူတော့မယ်အကောင်းဆုံးဖျားအတွက်ဆက်ကပ်မယ်ဘာဖြစ်လို့လဲငါတို့နိုင်ငံမှာထာဝရဖျားရဲ့ဘုံပျောက်သွားလို့မရဘူးငါတို့နိုင်ငံမှာဖျားရဲ့ဘုံကြီးစွာထင်ရှားလာမယ် hallelujah ဒီနေ့အသင်းသားတွေအားလုံးအားပေးခြင်းနဲ့နှုတ်ကပတ်တော်ခံယူတဲ့ဓမ္မညီကောင်မတော်တွေအားပေးခြင်းနဲ့သင်ကနေစပြီးတော့ဣခပုတ်ပျောက်သွားပါစေ။သင်ကနေစပြီးတော့ရှမွေလာတွေပေါ်လာပါစေ။သင်ကနေစပြီးဘုံတော်နဲ့ပြည့်တဲ့မျိုးဆက်တွေပေါ်လာပါစေ။ဣခပုတ်တွေပျောက်သွားပါစေ။ဒီမှာဣခပုတ်ကရှင်နေ no glory no glory ကျွန်တော်တို့အသင်းတော်မှာ no glory လုံးဝမခေါ်တော့။ကျွန်တော်တို့ရဲ့အိမ်မှာ no glory လုံးဝမဖြစ်ရအောင်။ကျွန်တော်တို့နိုင်ငံမှာ no glory မဖြစ်ရအောင်။ကျွန်တော်တို့ရဲ့ဗိမာန်တော်မှာ no glory မဖြစ်ရအောင်။ကျွန်တော်တို့ရဲ့အသက်တာကျွန်တော်တို့ရဲ့အသင်းတော်သည် full of glory full of glory ဘုံတော်နဲ့ပြည့်စုံနေတဲ့နေရာပဲဖြစ်ရမယ်။ဒါကြောင့်ဘုံတော်ဆက်ထမ်းခြင်းသေးရင်ကျွန်တော်တို့အသက်တာအကောင်းဆုံးဆက်ကပ်ရအောင်အားပေးခြင်းနဲ့ယေရှုနာမ၌အားလုံးကိုဒီနေ့နှုတ်ကပတ်တော်အားဖြင့်
ဒီနေ့ဝေငှပါတယ်ဒီနေရာမှာပဲကျွန်တော်ညီကုံချုပ်ပါတယ်အရောက်တိုင်းကိုဖျားရှင်အထူးကောင်းချီးပေးပါစေခဏတော့ကျွန်တော်ဆူတောင်းပေးခြင်းတယ်ခဏတော့ကျွန်တော်ဆုဆက်ခဲ့ရအောင်ရှခဘာရာကာစန္တလာဘယာရပပပရာကာရှိခဘာရာပကာစန္တလာဘကိုရပကာရှိခရဘာဟာလေလုယာဟာရပကာရှိခဘာရာပကာစန္တလာဘကိုရပကာရှိတရဘာအိုးရပကာစန္တလာဘယာဆက်ပြောပါအခြားသောဘာသာစကားနဲ့ဆုတောင်းပါ Full of gloryFull of glory ကျွန်တော်တို့လက်ထက်မှာစုကျေးဇူးတွေပျောက်သွားတာမျိုးမဟုတ်ဘူးကျွန်တော်တို့လက်ထက်မှာအနာငိမ့်ခြင်းတွေပျောက်သွားတာမျိုးမဟုတ်ဘူးကျွန်တော်တို့လက်ထက်မှာအခြားသောဘာသာစကားပြောခြင်းတွေပျောက်သွားတာမျိုးမဟုတ်ပဲကျွန်တော်တို့လက်ထက်ဟာဣခဘုတ်မဟုတ်ကျွန်တော်တို့လက်ထက်ဟာ no glory မဟုတ်ဘူးကျွန်တော်တို့လက်ထက်ဟာဝိညာဉ်တော်နဲ့ပြည့်ဝတဲ့ generation တွေလက်ထက်ဖြစ်တယ် rapakata rapakasi kalapaka shikalapa တင်ဒီနေ့မြင်တယ်တင်ဒီနေ့မြင်တယ်အိုးတင်ဒီနေ့မြင်တယ်ဒီအသိန်းတော်ရဲ့အနာခက်မှာစက္ကန့်မဲ့သူတွေမရှိဘူးဒီအသိန်းတော်မှာစားစရာတွေပြတ်ဒီအသိန်းတော်မှာဒီအသိန်းတော်မှာအနာခက်ပြတ်နေတယ်ကိုတော့ကျွန်တော်စက္ကန့်ပြစီကျွန်တော်အဲ့အတွက်ပေးပါရစေကျွန်တော်အဲ့အတွက်ပူဇော်ပါရစေကျွန်တော်အဲ့အတွက်ပါဝင်ပါရစေကျွန်တော်အဲ့အတွက်မတ်တည့်ရက်ပါရစေရာကာပပရှိကာလာပကစန္တလာပကိုရာပကရှိကာလာပကစန္တလာပယာယေရှုနာမနဲ့ကောင်းချီးပေးတယ်ယေရှုနာမနဲ့ကောင်းချီးပေးတယ်ဒီနေ့သင်သူအသင်းသားတွေအားလုံးပေါ်မှာယေရှုနာမနဲ့ bless လုပ်ပါတယ် leader တွေပေါ်မှာ bless လုပ်ပါတယ် hallelujah အိုးဘုရားခင်တို့အထက်ထဲမှာဘုရားသခင်ရဲ့ဒီနေ့ဤခပုတ်ဟာပျောက်သွားပြီးတော့တို့ရဲ့အတ္တဓာတ်တွေမှာ full of glory ဖြစ်လာစေပါ no glory ဟာမဖြစ်ရအောင် no glory မရှိအောင်ဘုရားရဲ့ဘုန်းတော်နဲ့ပြည့်ဝတဲ့ generation တွေဖြစ်လာမယ်ယေရှုနာမနဲ့ကောင်းချီးပေးတယ်ရာမကရှိကာလာပယာအဖဘုရားရှင်ကြောင့်ဒီနေ့ဆက်ကပ်ပါတယ်ကျွန်တော်တို့တတဟာဝိညာဉ်တော်ရဲ့တကိုးနဲ့ဆက်သွားတဲ့သူတွေပဲဖြစ်စီပါတကယ်ပဲဒီနေ့နှုတ်ကပတ်တော်အတိုင်းပဲဖခင်ရဲ့အိမ်တော်ဟာတို့ရဲ့ဘဝရဲ့ breakthrough ဖြစ်ပါတယ်ဒါကြောင့်ဖခင်အိမ်တော်မှာတစ္ဆာရှိရှိလာသောသူတွေဖြစ်စီပါဖခင်ရဲ့အိမ်တော်မှာလာတဲ့အခါကိုယ့်အိမ်မှာလိုရာတွေကိုပဲစောတကတက်တဲ့သူမဟုတ်ပဲဖခင်အိမ်တော်မှာလိုရာတွေကိုမြင်ပြီးတော့စက္ကတ်တက်သောသူတွေဖြစ်လာစီပါယေရှုနာမ၌ကောင်းချီးပေးလျက်ဖျားအိမ်တော်အတွက်မြင်တတ်သောသူအိမ်တော်မှာလိုအပ်တာတွေကိုကြားတတ်ခံစားတတ်သောသူဖြစ်ပါမည်အကြောင်းယေရှုဖျားနာမ၌ကောင်းချီးပေးလျက်တို့ရဲ့အိမ်ကိုလည်းကိုရောဟာအချိအရှုကြွပါမည်အကြောင်းကျွန်တော်ဆုတောင်းပေးပါတယ်ဟာနာရဲ့အိမ်ကိုဖျားကအချိအရှုကြွတဲ့အခါအချိန်ချင်းအချိအရှုကြွတယ်ခါနာရဲ့အိမ်ကိုဖျားကအချိအရှုကြွတဲ့အခါသူ့ရဲ့ဝမ်းကိုဖျားသခင်က၅ချိန်တိုင်အောင်ပရိသတ်တွေပေးခဲ့တယ်ယေရှုနာမ၌အချိန်ချင်းအချိအရှုကြွလာခြင်းကိုခံစားရဖို့ဒီနေ့နှုတ်ကပတ်တော်နားထောင်တဲ့ညီကောင်တို့မအားလုံးရဲ့အသက်တာပေါ်မှာကောင်းချီးပေးရင်နဲ့ယေရှုခရစ်တော်ဖခင်နာမတော်မျက်နှာကျွန်တော်ဆုတောင်းဆက်ကပ်လျက်အနံပါကြီးအဖာအာမင်အာမင်အရောက်တိုင်းကိုဖခင်အထူးကောင်းချီးပေးပါစေ